ပြောပြချင်တယ်နောက်ကဘတော့ခေါင်းစဉ်ကတော့ spiritual revolutionary ပြောကြအောင် spiritual revolutionary hallelujah amen ဝိညာဉ်ရေးရတော်လိုင်းရေးတမဖြစ်ဖို့ဘုရားလိုရှိတယ် hallelujah amen ပြောကြည့်အောင်ငါဝိညာဉ်ရေးမှာတော်လိုင်းရေးတမဖြစ်တယ် hallelujah amen ဒီနေ့ကျွန်မပြောပြမယ်ကျွန်မတို့ဘုရားတခင်ကျွန်မတို့ခေါ်ချင်းရှိတယ်ဖယားကြီးကျမတို့ခေါ်ထားတာသေရဲ့လူရှင်ပြန်ထမြောက်ဖို့ဘုရားခေါ်ထားတာဟာလေလုယာသေတဲ့လူတွေကိုတချို့ဖို့ကျမတို့ဘုရားခေါ်ထားတာမဟုတ်အာမင်ဘုရားလည်းဗျာမင်းကိုဖယားကြီးခေါ်ထားမင်းသိဖို့လိုတယ်ဟာလေလုယာသေရဲ့လူရှင်ပြန်ထမြောက်ဖို့ဘုရားကျမတို့ခေါ်ထားတာဟာလေလုယာသေလူတချို့ဖို့ကျမတို့ဘုရားခေါ်ထားတာမဟုတ်ဘူးအာမင်ပြောကြအောင်ငါ့ရဲ့ခေါ်ခြင်းကပေးလို့ရှင်မြထမြောက်ဖို့ပေးလို့တကြို့ဖို့မဟုတ်ဘူးအာမင်ကျမတို့တခါခါအတူပါပဲတအားတွားချင်နေတာဖခင်ကျမတို့တေးလို့တကြို့ဖို့တွားခိုင်းတာမဟုတ်ယနေ့ကျမတို့တေးလို့ရှင်မြထမြောက်ဖို့ဖခင်ကျမတို့ခေါ်ထားတာဟာလေလုယာဟာလေလုယာအာမင်ယနေ့ကိုယ့်ရဲ့ခေါ်ချင်ကိုတီးဖို့လိုအပ်တယ်ဟာလေလုယာအာမင်ဖခင်ကသူ့သားသမီးတို့လှုပ်ခိုင်းတဲ့အရာတုံးခုရှိတယ်အာသုံးခုကိုကျမပြောပါမယ်။နံပါတ်1 revivalist people ပြောလို့ရှိရယ်။ပြောကြအောင် revivalist ပြောမယ်ဆို no ထားတဲ့သူဖြစ်တယ်။ hallelujah သင်ရှိတဲ့နေရာမှာသင်ဟာ no ထားဖို့လိုတယ်။သင်အိမ်မှာသင် no ထားဖို့လိုတယ်။ hallelujah အာမင်သင်ဟာသင်အိမ်မှာသင်မ no ထားဘူးဆိုရင်တော့ပြဿနာရှိတယ်ဘေးရလူပြောင်းလဲမှာမဟုတ်။သင်အိမ်မှာသင်ဟာ no ထားတဲ့သူဖြစ်ရမယ်။ hallelujah အာမင်ကျမမနဲ့ထားလိုက်ရင်ကျမအရင်ဆုံးကိုကို no ထားတယ် hallelujah အလမ်းတွေနော်အချင်းချင်းဟာလေလုယာမယ်အလမ်းတွေနော်ဘယ်နှခါတော့မှကျမကို노လည်းမတည်ဘူးယေရှုတော်ပဲဟာလေလုယာအလမ်းတွေနဲ့노တယ်노ပြီးတော့ကျမရေတွေပါတယ်ချိုးတယ်နော်ပြီးရတဲ့တခါတည်းကျမ praise တခြင်းကိုဖွင့်လိုက်တယ်ဟာလေလုယာအာမင် praise တခြင်းကိုတပုတ်ပဲကျမနားမထောင်အနည်းဆုံး၅ပုတ်လောက်တော့နားထောင်လိုက်တယ်အာမင်အဲ့တော့မှစိတ်ထဲမှာနည်းနည်း praise နားထောင်ပြီးသွားတဲ့အခါမှာဘလောက်တောင်မှအရသာရှိလဲနော်ပြောမယ်ဆိုကိုကိုကို노ထားပြီးတဲ့ခါမှာတက်ကြွလာတယ်ဆေးရတွေအားလုံးကရဲအလုံးလုံးလာဟာလေလုယာအာမင်နော်တင်က revivalist ဖြစ်သူများကို revival မလုပ်ခင်တင်ကိုတင် revival ဖြစ်ဖို့လိုတယ်တင်ကိုတင်ရေ노ဖို့လိုတယ်ဟာလေလုယာအာမင်များများချီးမွမ်းဖို့လိုတယ်ဟာလေလုယာကျမချီးမွမ်းတာတအားကြိုက်တယ်တင်ကိုလည်းဖျောက်ချီးမွမ်းဖို့လိုတယ်Hallelujah. Amen. ယနေ့မြမြချီးမွမ်းမနဲ့ထားလိုက် face ချင်းနေဖွင့်ပြီးမြမြချီးမွမ်းပါ။ Amen. အဟောင်းတချင်းအသက်တချင်းအကုန်ချီးမွမ်း။ Hallelujah. Amen. ကိုကိုကို no ထားဖို့လို revival is thing ကိုတင် no ထားမှာတင်ကိုတင် no ဆောင်မှာတင်ဟာသူများကိုပြန် no ဆောင်နိုင်မှာဖြစ်တယ်။ Hallelujah. Amen. ဒါကနံပါတ်1ဖရာကျမတို့ revivalist no ထားတဲ့သူဖြစ်စေချင်တယ်။တင်ရှိတဲ့ရက်ကွက်မှာမီးလောင်ဖို့လိုတယ်။ Hallelujah. တင်ရှိတဲ့ home ဆီကမီးလောင်ဖို့လိုတယ်။တင်ရှိတဲ့ home မှာတင်ရှိတော့အရေးပါရေတော့မှခဲသွားတယ်ဆိုရင်တော့တိတ်မကောင်းဘူး coffee ice ပဲကောင်းတာရေခဲဆိုတော့ coffee ice ပဲကောင်းတာတင်အိမ်မှာအရင်အေးနေအစင်တိတ်မပြေဘူး hallelujah အမေတင် home မှာအရင်အေးနေလို့မရအောင်တင်ရဲ့နိုင်ငံအတွက်တင်ဟာ revivalist people လို့ရတယ် hallelujah အမေနံပါတ်1ဖျားတခင်ကကျမတို့ကို revival လို့ဖို့ဘုရားခေါ်ထားတာဖြစ်တယ်နံပါတ်2ဖျားတခင်ကကျမခဏပြောသလိုပဲနော်ကျမတို့3 hour theme ဒုတိယအားဖြစ်တဲ့အရာကပါလဲဆိုရင် revolutionary revolutionary ဆိုပါလဲဆိုပြန်လဲပြီးတိုက်ယူခြင်းတော်လိုင်းရေးတမားဖြစ်တယ်ဖခင်ကကျမတို့ကိုတော်လိုင်းရေးတမားဖြစ်စေခြင်းတယ် hallelujah amen နံပါတ်3တစ်ချက်ကတော့ပါလဲဆိုရင်နံပါတ်3တစ်ချက်ကတော့ကျမဒီထရားကိုကျမ3ခု theme ကိုခဏဟာကိုကျမအဓိကပြောသွားမှာပေါ့နော်နံပါတ်3ဟာကိုအရင်ဆုံးကျမပြောပြသွားခြင်းတယ်နံပါတ်3ကနံပါတ်3အားက restoration ပြန်လဲပြီးမှရွေးနှုတ်ခြင်းဖြစ်တယ်နော်ရမလားမသိဘူးနော်ပြောမယ်ဆိုအင်္ဂလိပ်လိုဆိုပြန်လဲထူထောင်ခြင်းဖြစ်တယ်ပြန်လဲထူထောင်တာစာတန်စီကနေကျမတို့ခိုးယူထားတာပြန်နေပြီးမှလူယူပြီးမှပဲထူထောင်လို့ရတာဖြစ်တယ်အဲ့ဒါဆိုနံပါတ်1ကတင့်ကိုတင်အရင်ဆုံး revivalist no ထားရမယ်လောင်ကျွမ်းနေဖို့လိုတယ်နံပါတ်2ကတင်ဟာတော်လန့်ဖို့လိုရတယ်တော်လန့်နေဆိုတာကပါလေရန်တူခိုးယူသွားရလူယူတာကိုကျမတို့ပြန်လဲပြီးတိုက်ဖို့လိုအဲ့ဒါပြီးမှပဲကျမတို့ပြန်လဲထူထောင်ရေးလို့ရတာဝိညာဉ်နယ်ပယ်ကလေဒီနေ့မြေပြင်မှာဖြစ်တာနဲ့တူတယ်နော်မတူလားတူတယ်အဲ့တော့ကျမအားပေးချင်တယ်ယနေ့ဘာလို့ရမလဲကျမဝိညာဉ်ရမှာပြန်လည်ပြီးတော်လန့်ဖို့လိုတယ်အိမ်တအိမ်မှာမကျမ်းမာခြင်းတွေရောက်လာမိသားစုထဲမှာငွေကြေးချိုးတက်ခြင်းရောက်လာမိသားစုထဲမှာမငြိမ်မှုဘူးတယောက်နဲ့တယောက်ရန်ဖြစ်တယ်တယောက်နဲ့အာခံတယ်ဟုတ်လားစံစာထဲအာခံမဟုတ်အိမ်မှာအာခံနေတာ
နားလည်းလောက်မတူဘူးเนาะတောင်နဲ့တောင်စကားပြန်ပြောတာမခံမရက်နိုင်ပြောတာနင်ကစီနီယာမလို့ငါဘာဖြစ်တယ်မလို့နင်ကငါ့ကိုဘာဖြစ်တယ်ညာဖြစ်တယ်အိမ်မှာမငြိမ်ဘူးတည်းဖြစ်တယ်အိမ်မှာအစင်မပြေတဲ့အရာတွေဖြစ်တာများလာပြီဆိုရင်ဒါသဘောပေါက်ဝိညာဉ်ရေးရမှာစာရငါတိတ်အိမ်မှာခြေကုပ်စခန်းလာချနေတာစာရငါတိတ်အိမ်ကိုလာပြီးမှသူကလာပြီးမှပြောမယ်ဆိုနေရလာပြီးမှယူလာတာဖြစ်တယ်အဲ့တော့ကျမတို့ကဝိညာဉ်နဲ့ပဲမှာအကင်းပါဖို့လိုတယ်အဲ့လိုအိမ်မှာဖြစ်နေပြီးမလုံမလောက်ချင်းနေဖြစ်နေပြီးငွေကြီးခက်ခဲချင်းနေပြီးညှိတွားချင်းနေဖြစ်နေပြီးအစင်မပြေတာတွေဖြစ်နေပြီးဆိုကျမတို့ကလေဘာလုပ်ရမလဲဝိညာဉ်ရေးရမှာတိတ်ရပဲဒါစာရငါကိုယ့်အိမ်မှာလာပြီးမှနေရဝင်ယူနေတာကျမတို့လည်းအခွင့်ပေးမိတဲ့ကြောင့်တို့ကလာလာနေတာတတိထားဖို့လိုတယ်အဲ့ကျမတို့ဘာလုပ်ရမလဲပြန်လဲပြီးတော်လန်ဖို့လိုတယ်တင်မမြင်ရတဲ့ဒီနယ်ပယ်မှာအခုဒီကျမတို့ရဲ့လေထုထဲမှာမမြင်ရတဲ့ bacteria ပေါင်းမမြင်ရတဲ့ virus ပေါင်းကအခုပေါင်း150အထက်ရှိတယ်။ဒါမမြင်ရအောင်နော်။ဒီလေထုထဲမှာအကုန်ရှိတယ်ယောဂ။အမျိုးပေါင်းတော့မှ150အထက်ရှိတယ်။အမလေးဆီမရေလမ်းလိုက်တာ။အလောက်များမလို့ကျွန်မတစ်ခေါက်မှမစဉ်းစားမိဘူး။ဟုတ်တယ်။သိပ္ပံပညာရှင်ရှာဖွေထားတာ scientists တွေဆရာဝန်တွေတောင်သိတယ်။ကျန်ဒီလေထုထဲမှာတင်မမြင်ပြပဲအဲ့ဒီ bacteria တွေကဘာလုပ်လဲခန္ဓာကိုယ်လူခန္ဓာကိုယ်ထဲမှာဝင်ပြီးမှခြေကုပ်စကန်ချဖို့သူတို့အပြိုင်ဆိုင်တိုက်နေတာအဲ့တော့ကျွန်တော်မကျမ်းမာချင်းကအဲ့ဒီလေထုထဲကနေလာတာခန္ဓာကိုယ်ထဲကိုဝင်လာတာအဲ့ဒါဘာလဲမမြင်ရတဲ့ပိုးမွားတွေတောင်မှတင့်ခန္ဓာကိုယ်ကိုဝင်ဖို့ရန်အတွက်လာနေဖို့ရန်အတွက်သူတို့ကတိုက်ပွဲဝင်ပြီးလာနေတာအဲ့လိုပဲဝိညာဉ်နယ်ပယ်မှာလဲကျွန်တော်တို့သဘောပေါက်ရမယ်စာရငါတင်ကြိုက်ကြိုက်မကြိုက်ကြိုက်တင်းစီကိုလာပြီးမှတင်းအိမ်ထဲမှာလာနေဖို့သူအမြဲတမ်းချောင်းမြောင်းနေတယ်အဲ့ဒါကျွန်တော်အေးဆေးပဲရပ်လေအေးဆေးပဲအစင်မပြေလဲအေးဆေးပဲအဲ့လိုနေလို့မရဘူးကျွန်တော်ဘာတိဖို့လဲဒါဝိညာဉ်ရမှာတိုက်ခတ်ချင်းခံနေရတာစာရငါကျွန်တော်တို့အိမ်ထဲကိုလာနေတဲ့အခါမှာကျွန်တော်တို့ကဘာပြန်လုပ်ရမလဲခဏတော့ကျွန်တော်တော်လန်ဖို့လိုတယ်ဟာလေလုယာအဲ့ဒီယောဂလာခနာကိုတည်းလာဝင်လို့ရတယ်ကျမတို့အသက်တာထဲမှာလဲစာရံကလို့လာဝင်နေရယူတဲ့အဲ့တော့ကျမတို့ဘာလို့ရမလဲပြန်လဲပြီးမှတော်လန်ဖို့လိုတယ်စာရံကြီးကအမြဲတမ်းတဲရချက်ဒါသူ့တဘောတဘာဘာဖြစ်တယ်အဲ့ကျမတို့လဲတဲရမယ်စာရံတဲလာမချက်အောင်ကျမတို့လဲဘာလို့ရမလဲကာကွယ်တင်တာကာကွယ်ရမယ်တိုက်တင်တာတိုက်ဖို့လိုတယ်တော်လန်တင်တာတော်လန်ဖို့လိုတယ်ဟာလေလုယာကျမတို့ကကြောက်နေလို့ရှင့်တင်တော်လန်ရဲမှာမဟုတ်ဒီနေ့တင်ကတော်လန်ဖို့ဖရားလိုရှိတယ်ဝိညာဉ်ရေးရမှာတင်ပြန်တော်လန်ရမယ်ဟာလေလုယာအာမင်ဒီဝိညာဉ်ရေးမှာမပြန်မတော်လန်ဘူးဆိုရင်တော့တသိင်ကိုလာပြီးမှနော်ဧကန်လေးဧကန်ပြီးဧကန်လေးဧကန်ပြီးအကုန်ယူတော့မှာမမြင်ရတဲ့လေထုထဲမှာလေထဲကပိုးမွားတယ်တော့မှလူခန္ဓာကိုယ်တဲ့ဝင်ဖို့အပြိုင်ဆိုင်လူရက်နေတာဝင်လာတယ်နော်အကြမ်းမလို့ဒီယောဂမတိလိုက်ဘာနမေလဲလည်းမသိကိုယ်ထဲမှာရှိရှိနေတာဟုတ်တယ်မလားအဲ့ဒါပါလေယနေ့စာရငအမြဲတမ်းကျမတို့နော်ပြောမယ်ဆိုလူတွေကိုခိုးချင်းတက်ချင်းဖြက်စီးချင်းကချောင်းမြောင်းတက်တယ်ဆိုတာကျမတို့တီးဖို့လိုတယ်အဲ့လိုလောက်တာကိုကျမဒီမှာရှိရလူတွေကိုကျမကြောက်ဖို့ပြောနေတာမဟုတ်ကျမတို့ဖခင်ကယနေ့ဒီစာရမနဲ့ရဲ့လောက်ရကိုကျမတို့ကပြန်လဲပြီးတော်လန်နိုင်ဖို့ဖခင်ကအခွင့်ပေးပြီးတာဖြစ်တယ်ဟာလေလုယာအဲ့ကြောင့်ကျမတို့ဘလို့တော်လန်မလဲဆိုကျမဒီနေ့ပြောပြတော့မှာဖြစ်တယ်Hallelujah. Amen. အဲကျမတို့ကဘာလို့ရမလဲဆိုရင်ဒီစာတန်ရဲ့လက်စားမှုမခံဘဲနဲ့စာတန်ရဲ့လုတ်တဲ့နီးဖြူဟာကိုတိပြီးကျမတို့ကပြန်ပြီးတော်လန်ဖို့လိုအပ်တယ်. Hallelujah. Amen. Amen. Okay, ကျမတို့ကြည့်ရအောင်။ကျမ်းစာတစ်ပုဒ်ကိုကျမတို့သူတို့ကကြည့်စေချင်တယ်။ယောဟန်အခန်းကြီး4အငယ်46ကနေ54ကိုကျမတို့ဖတ်ရအောင်။ Okay, ကျမတို့တွေ့ရအောင်သူတို့ကဖတ်ရအောင်1နဲ့3ရေကိုစပြည့်ရေဖြစ်စေတော့အယက်ကလလေပီကာနာမျိုးတို့တဖန်ကြွတော်မူ၏ကရပင်အောင်မျိုး၌အမတ်တယောက်ဤတားသည်အနာယောဂါဆွဲလက်ရှိ၏ယေရှုသည်ယူဒပီမှကလလေပီတို့ရောက်တော်မူသည်ကိုထိုအမတ်သည်ကြားလျှင်အထံတော်တို့တွား၍တေခံနီးဖြစ်တော်မိမိတားစီတို့ကြွ၍အနာယောဂါကိုငြိမ့်စေတော်မူမိအကြောင်းတောင်းပန်လေ၏ယေရှုကယုံချင်းမရှိကြဟုမိန့်တော်မူသောသခင်အကျွန်ုပ်သားမသေးမီကြွတော်မူပါဟုအမတ်ယေရှုကလည်းတော်တော်တည်ရဲ့သားရဲ့အသက်ချတာရှာတော်မူသောယေရှုမိန့်တော်မူသောစကားကိုယုံရဲ့သွားလေ၏တွားလမ်း၌တွားစင်တွင်မိမိငယ်သားတို့သည်ခရီးဥချိုပြူတွင်ကိုတော်၏သားတော်သည်အသက်ချမ်းသာရပါပြီဟုကြားလျှောက်လာ၏
အပေချိန်လိုက်တတ်တာချင်းရောက်တနည်းဟုမေးတော့ယခုနရပြားနာပြောက်ပါဒီဟုရှောက်ဤထိုအချိန်ကသင်ဤသားဒီအသက်ချမ်းသာရပြီဟုယေရှုမိန်တော်မူသောအချိန်ဖြစ်ဒီကိုအဘတိ၍ကိုယ်တိုင်မှဆ၍မိမိအိမ်တူအိမ်သားအပေါင်းတို့ယုံကြည်ခြင်းတို့ရောက်ကြဤဤနမိတ်လက္ခဏာကယေရှုဒီယူဒပြည်မှဂါလိလဲပြည်သို့ကြွတိနောက်ပြတော်မူသောဒုတိယနမိတ်လက္ခဏာဖြစ်တည်းအာမင်ဒီဖြစ်ပြမှာကျွန်တော်တို့ကြည့်မယ်ဆိုရင်ပထမဦးဆုံးယေရှုကเนาะပြောမယ်ဆိုရင်အဒီကျမ်းစာထဲမှာရေးထားတဲ့မြို့ပေါ့เนาะပြောမယ်ဆိုရင်ဂါလိလဲပြည်ကာနာမြို့မှာဒီနမိတ်လက္ခဏာလောက်ခဲ့တဲ့ဒုတိယနမိတ်လက္ခဏာဖြစ်တယ်ဒီအခုပြောဖတ်သွားတဲ့နမိတ်လက္ခဏာဒီမှာဘာတွေ့ရလဲဆိုရင်ဒီမှာဘာတွေ့ရဆိုရင်အမတ်တယောက်ပြောမယ်ဆိုရာထူးကြီးတဲ့အမတ်တယောက်အမတ်ကမယုံကြည်သူဖြစ်တယ်အဲ့ဒီမယုံကြည်သူအမတ်မှာတဲ့တားရှိရဲ့တဲ့တားလို့ပြောကြတယ်နေဒီตาก็ပြောမယ်ဆိုရင်ငေသေးတဲ့ရွယ်ဖြစ်နိုင်တယ်။ဥမာ10နှစ်လား15နှစ်လားအဲ့ရွယ်ပဲဖြစ်နိုင်တယ်။အရန်ကြီးရဲ့သူမဟုတ်တည်ဘူး။တဘောတဘာဝအဖြစ်လူငယ်တယောက်ကတေးဖို့ရန်အတွက်ဘာကြောင်းမှမရှိဘူး။ဟုတ်တယ်နော်။စဉ်းစားကြည့်။လူငယ်တယောက်ကတေးတာနဲ့လူကြီးတေးတာနဲ့မတူဘူး။ဟုတ်တယ်မလား။လူငယ်ကလေးဆိုတာတေးဖို့ရန်အတွက်ဘာကြောင်းမှမရှိဘူး။ပုံမှန်အဖြစ်။ဒါပေမဲ့ဒီအိမ်မိတ္တာစုထဲမှာတေးချင်းနဲ့ဆိုတာရောက်နေတယ်။ကျမတို့မိသားစုထဲမှာကျမတို့ home stay တွေထဲမှာယနေ့ကျမတို့ရဲ့လုပ်ငန်းတွေထဲမှာယနေ့တစ်ခါခါကြရင်တေခါနီးဖြစ်စီတဲ့ဝိညာဉ်ဆိုးတွေလာပြီးခြေကုပ်စခန်းနေရာယူတတ်တယ်ဒီကလေးကတေတယ်လားအဖေတော်မှတောင်းတောင်းမိကျမနေတာကလေးကတေခါနီးဖြစ်နေတာဖြစ်တယ်လားအမတ်သားဆိုကလေးကနေကောင်းကောင်းစားရမယ်ကောင်းကောင်းနေနိုင်တယ်လို့ဖြစ်တယ်ဆင်းရဲတာမဟုတ်ဟိုဆင်းရဲတာတေတော့တမျိုးလေမစားရလို့ကဘာပေါ်မှာတေးတဲ့အမျိုးငါးမျိုးမကအများရှိတယ်အတိက main major အနေနဲ့ကဘာပေါ်မှာလူတွေနေစင်တေးတာငါးခုရှိတယ်အဲ့ဒါပါလေတဲ့ဆိုရင်နံပါတ်1ငတ်မခေါင်းပါလို့တေးတာအာဆရာမတေးချင်းကြောင်းနေပြောတော့မှာပေါ့နော်ပြောပြချင်တယ်အဲ့ဆိုကဘာပေါ်မှာငတ်မလို့တေးတာအများကြီးတေးကြတယ်ပြီးတော့ယောဂါကြောင့်တေးတာအများကြီးတေးကြတယ်ပြီးတော့ကြောက်ရွံ့မှုတေးတာအများကြီးတေးကြတာတွေ့ရတယ်နောက်တစ်ခုကပါလေဆိုရင်ဖိနှိပ်ချင်းခံရလို့ပြီးတော့စိတ်ဓာတ်ကျလို့တေးရ society လောက်တဲ့သူတွေတေးတာအများကြီးရှိတယ်။နောက်တစ်ခုကမမွေးခင်တချို့မိဘတွေကနော်ဒီဘယ်လိုမျိုးပြောမလဲကိုဝင်ဖြတ်ချလို့တေးတာအဓိကမေဂျာနည်းနဲ့တေးတဲ့ဟာတွေအများကြီးရှိတယ်။အဲ့ဒီမှာပထမဦးဆုံးတေးတာမစားနိုင်မတောက်နိုင်လို့ငတ်လို့တေးတာအများအဖြစ်ဖြစ်တယ်။အဲ့ဆိုဒီတေးချင်းတရားတွေထဲမှာဒီအမတ်ရဲ့သားကကြည့်မယ်ဆိုရင်ယောဂဖြစ်လို့ပဲဖြစ်နိုင်တယ်။ကောင်းကောင်းစားနိုင်တယ်လေတထေးရဲ့သားတမီးပါဆိုနေမှာဟိုကျမတို့โอ้ยโอ้มีบ้าแม่อสงมาเนี่ยกะเลมะห่อดีลูกอ่ะเปิ้มว่าซะชั้นชั้นตาตากะเลกะเตคันนี่โยคะဖြစ်နေတာเตတော့မယ်အဲ့လိုဘောကမကြုံလဲဆိုတကယ်တော့မဖြစ်တင်မှုဖြစ်တယ်ဟုတ်လားမဖြစ်တင်မှုဒီမှာအတက်ရွယ်ရလဲမဖြစ်တင်မှုအစားတောက်အားရလဲမဖြစ်တင်မှုဘယ်လိုနီးနေမှာမဖြစ်တင်တဲ့เนาะပြောမယ်ဆိုအခြေအနေသူ့ဘောတက်ရောက်နေတာအဲ့ကျွန်မဒီမှာရှိရညကိုမောင်မတွေလဲကျွန်မဒီမှာ highlight လေးကိုကျွန်မတေချာစဉ်းစားစေချင်တယ်အဲ့ဒါကဘာလဲဆိုရင်ကျမ်းစာထဲမှာရေးထားတယ်ယူသားပြီးယေရှုလင်မြို့၌ okay ဒုတိယအလိုင်းမှာเนาะအထံတော်တို့တွားရေးတေခံနီးဖြစ်တော်မိမိသားစီတို့အနာကိုငိမ့်စေတော်မမေ့ကြောင်းတောင်းပန်တေခံနီးပြောကြအောင်တေခံနီးအာဒီစကားလုံးကတိတ်မကောင်းเนาะဒီစကားလုံးကဖခင်ကျမအရင်စကားပြောတဲ့စကားလုံးဖြစ်တယ်ကျမနံပါတ်1အချက်အနေနဲ့ကျမပြောပြချင်တယ်ဝိညာဉ်ရေးရမှာပြန်လဲပြီးမှတိုက်လန့်ဖို့ရန်အတွက်ဝိညာဉ်ရေးရမှာကျမတို့ပြန်လဲပြီးလူယူဖို့ရန်အတွက်ယနေ့နံပါတ်1တိရမှာတင်းရအချင်းနေမှန်ကိုတင်တိဖို့လိုတယ်။အာမင်။အဲ့ဆိုဒီနေရာမှာဘာဖြစ်ဆိုအမတ်ရဲ့သားကတေခံနေအချင်းနေရောက်နေ။ဒါဆိုရင်ကျမမေးစရာမေးခွန်းရှိတယ်။တေခံနေလူတယောက်ရဲ့လက္ခဏာဘလို့ရှိနိုင်လဲ။ကျမဆရာဝန်တော့မဟုတ်ပါဘူး။ဒါပေမဲ့ကျမတိတာလေးကိုကျမပြောပြချင်တာ။တေခံနေလူတယောက်ရဲ့လက္ခဏာကျမတို့နားကျင်တယ်ပါယောဂါပဲဖြစ်ဖြစ်ဟုတ်လားပထမအချက်တော့နာကျင်တယ်ဟုတ်တယ်နော်ပြီးနောက်တစ်ခုကပါလေဆိုရင်အဲ့လိုမျိုးနေမကောင်းတဲ့လူကအမြဲတမ်း confuse ရှုပ်ထွေးတာတွေကြုံတွေ့ရတယ်ပြီးနောက်တစ်ခုကပါတွေ့ရဆိုရင်ကြောင်ချောက်ချားဖြစ်နေတယ်ကျမတို့တွေ့ဘူးရဲ့နော်နေမကောင်းတဲ့သူကလေသူတိတ်မူမမှန်ဘူးဟုတ်လားပြောမယ်ဆိုရင် concentrate ကောင်းကောင်းအာရုံမဆိုင်နိုင်ပြီးနောက်တစ်ခုကပါလေဆိုရင်အဲ့ဒီလိုမျိုးလူတွေကပါလေဆိုရင်စဉ်မစဉ်းစားနိုင်ဘူးသူကအနာကတော့မစင်စားနိုင်ဘူး။နှစ်ပြန်တစ်ပတ်ခါတော့လည်း तू မစင်စားနိုင်ဘူး။ပြီးတော့တေခဏီလိုရဲ့လက္ခဏာနောက်ထပ်ပါတွေ့ရသေးလဲဆိုရင်အစာမစားချင်တော့ဟုတ်လား။ဒါရည်နေကြပြီ။ဟုတ်လားအစာမစားချင်ကျမတို့လည်းနေမကောင်းတဲ့ချိန်ကြုံတွေ့ရနော်အစာမစားချင်။ပြီးတော့တေခဏီလိုရဲ့လက္ခဏာပါဆိုအသားရောင်တွေကွာလာတယ်။
ဆရာရွှေတားကြီးနေပြီဟုတ်တယ်ကျမပုံမှန် skin မဟုတ်တော့ဘူးเนาะဟုတ်လားနေမကောင်းလာပြီဆိုသူ့ရဲ့ color က change ဖြစ်လာတယ်အသားဝါလာတာဖြူလာတာဟုတ်လားတခါကကြမဲလာတာညိုလွန်းသွားတာပြောမဆို color က तू อ่ะပြောင်းလဲလာဆိုကျွန်တော်တွေ့ရပြောင်းနောက်တစ်ခုကပါလဲဆိုရင်အဲ့ဒီ color ပြောင်းလာတော့မှခန္ဓာကိုယ်မဲမဟုတ်လက်သေးတွေအစပြောင်းလာတယ်เนาะနေမကောင်းတယ်လို့ကြည့်ကြည့်ကျွန်မเนาะကန်ဆာယောဂသေတွေကျွန်မဆေးရုံမှာတွတ်တွေ့ဘူးတဲ့ခါမှာသူတို့ရဲ့လက်သေးခွန်တွေဆိုအယောင်မတူတော့အဲ့ဒါတချို့တအားကြောက်တယ်ကိုယ်လက်သေးတွေကိုကြည့်ဟုတ်လားလက်သေးတွေကွာလာတဲ့အယောင်တွေကမဲလာတာတို့ဝါသွားတာတို့ကျွတ်လာတာတို့တေခဏိလူရဲ့လက္ခဏာတမျိုးတွေတွေ့ရပြောင်းနောက်တစ်ခုပါလဲဒီနေ့စပင်းတွေကျွတ်ကုန်နော်ဒါတော့ဘာဖြစ်တယ်ပြီးတော့အချို့တေခဏိလူရဲ့နောက်တစ်ခုကပါလဲဆိုရင်နော်နောက်တစ်ခုကပါလဲဆိုရင်အနက်ကြီးကဆိုးလာတယ်စဉ်းစားကြည့်ကြည့်နော်နေမကောင်းမကျန်းမာဖြစ်တဲ့လူရဲ့အနက်နဲ့ကျမတို့ normal လူရဲ့အနက်မတူဘူးသူ့ချွေးစော်လူရဲ့ချွေးစော်ကမတူဘူးဖြစ်တယ်ဒါတေခဏိလူရဲ့အနက်နဲ့အနက်ကအဲ့တေခဏိလူရဲ့အနက်ကပုတ်ဆက်ဆက်အနက်ထွက်လာညင်းဘယ်လိုမျိုးမလဲအနက်ကမကောင်းအဲ့လိုဖြစ်လာဟုတ်တယ်နော်ပြန်တော့ကွာသူကအရင်အားနေလာတယ်တဆုံတစ်ခုဆိုသူကနေသူမလုံနိုင်တော့အကူလိုလာတယ်သူကဒါတေခဏိလိုပဲလက္ခဏာတွေကျွန်တော်တွေ့ရနောက်တစ်ခုကဘာတွေ့ရလဲဆိုရင်ခန္ဓာပိုင်းဆိုင်ရာမှာသူကအပြင်ပိုင်းမှာအများကြီးမတိဘူးအတွင်းပိုင်းမှာသူက like စာချင်းပိုးတွေ like စာချင်းခံရတော့သူအသက်ရှူကျက်လာတာတွေဖြစ်လာတယ်အထဲမှာ cell တွေကပုံမှန်မလုံအလုံးမလုံတော့ကျွန်တော်အဲ့ဒါတွေကျွန်တော်တွေ့ရချို့ယွင်းလာခန္ဓာကိုအတွင်းမှာချို့လွင်းပြန်တော့ကွာသူကပြောမယ်ဆိုရင်ရွေးလျားလို့မရတော့တနေရာတိုင်းအဲထဲမှာပဲတူနေတော့တာဟုတ်တယ်နော်ကျမတို့နေမကောင်းတဲ့လူတွေကျမတို့မြင်တွေ့ရတာပြီးတော့နောက်တစ်ခါ तू ကကြီးထွားလာတာမဟုတ်တဖြည်းဖြည်းနဲ့ तू ကပိန်လာတာဝါလာတာမဟုတ်ပိန်လာတဖြည်းဖြည်းနဲ့အယိုးပေါ်အည်တင်ဖြစ်လာပြီးတော့နောက်တစ်ခါပါလို့ဆိုလူအမြင်နဲ့ကြည့်မယ်ဆိုရင်အစင်သိပ်မပြေတော့အဲ့လိုပဲဒါကမြင်ရတဲ့လူမှာဖြစ်တတ်တဲ့လက္ခဏာတွေဖြစ်တယ်ကျမတို့နောက်တစ်ခုပြန်စဉ်းစားမယ်ဆိုကျမတို့လူတွေအแทမှာလဲကျမတို့မြင်တွေ့ရတယ်ဝိညာဉ်ရေးရာမှာတေခဏီလူတွေရှိတယ်ကေတင်ချင်းတော့ရပြီနော်ကေတင်ချင်းတော့စိတ်ချမှုရပြီကေတေငရဲသွားငရဲတော့မဟုတ်ကောင်းကင်နိုင်ငံသွားရမှာတချို့လန့်သွားတယ်တေရင်ကောင်းကင်သွားမှာတော့တေချပြီဒါပေမဲ့ဝိညာဉ်ရေးရာမှာအားနေလာတဲ့ခါမှာဝိညာဉ်ရေးရာမှာတေခဏီလူဖြစ်လာတဲ့ခါမှာအဲ့ဒါတိုင်းပဲခဏကျမပြောသလိုပေါ့ဝိညာဉ်ရေးရာမှာတေခဏီဖြစ်လာတဲ့အချိန်မှာrelationship တွေအရင်လိုအဆင်မပြေတော့မိသားစုထဲမှာညီကိုမောင်မတွေတယောက်နဲ့တယောက်အရင်လိုမချစ်ခင်တော့ဘူးတယောက်နဲ့တယောက်ငြိမ်သက်ခြင်းတွေမရှိတော့ဘူးတယောက်နဲ့တယောက်အဲနားလေပေးတာတွေလက်ခံပေးလာခွလွလွယ်တာတွေတော့မရှိတော့မိသားစုထဲမှာအဲ့ဒါတွေကနေရာယူတတ်တယ်ပြီးတော့နောက်တစ်ခုကျမတို့ကြည့်မယ်ဆိုရင်အဲ့လိုဝိညာဉ်ကြီးရမှာတေခဏီဝိညာဉ်ကြီးရမှာဖြစ်နေတဲ့အခါမှာတို့ရဲ့အတ္တဓာတ်ထဲမှာဘယ်လိုမျိုးတွေကျမတို့တွေ့ရလဲခဏကျမတို့ပြောသလိုပေါ့နည်းနည်းဆိုရင်နာကျင်တယ်ဘုန်းကြီးရမှာအားနေလာတဲ့လူကလေနည်းနည်းပြောလိုက်ရင်လေအိုး तू ငေါ့လေအကြီးကျယ်ပြောကျွေးတာတကယ်တော့ तू ပြောလိုက်တာရိုးရိုးလေးပဲစကားလုံးနင်တော့ဖျားကြောင်းလည်းမလာဘူးနော်လို့ပြောလိုက်တက်လုံးကမတော်တော့ငေါ့ဒီဆီယမကအဲ့လိုပြောတာကြုံဘူးတယ်မလားဘုန်းကြီးရမှာအားနေလာတဲ့အခါမှာသူတို့ရဲ့ခံထားခံယူထားတဲ့အရာခံစားတဲ့အရာကအဲ့လိုမျိုးဖြစ်နေတာနည်းနည်းလေးဆိုအကြီးကြီးသူတို့ကခံစားနေတာမြင်တွေ့ရတယ်နည်းနည်းဆိုရင်နာကျင်လွယ်တယ်ထိရှလွယ်တယ်ပြန်တော့ကွာပါလေဆိုရင်နည်းနည်းဆိုအရင်စိတ်ရှုပ်ထွေးတယ်မခံနိုင်ဘူးဒီလိုမျိုးလူတွေပြန်တော့ကျွန်တော်တို့တွေ့ရတယ်ဝိညာဉ်အစာဆိုတော့မစားချင်တော့ကျွန်တော်တို့ဖျားကိုချစ်တဲ့လူတွေဝိညာဉ်အားကျေလို့ဝိညာဉ်အစာကိုပို့ပို့စားချင်တာတရက်ကြားစာမဖတ်ရမနေနိုင်ဘူးဟုတ်တယ်နော်ဒါပေမဲ့ဝိညာဉ်ရမှအားနေတဲ့လူတေခဏီးဖြစ်နေတာပေါ့နော်ပုံမွေလင်းလင်းပြောရင်စကားတဲ့ပြောမယ်ဆိုရင်တော့အဲ့လိုလူရဲ့နောက်ကဘာလို့မစားငပ်ဘူးမစားချင်တော့သူကသူ့ရဲ့action ကိုကျွန်တော်လက္ခဏာတွေမြင်တွေ့ရတယ်ပြီးတော့သူတို့ကဘာလဲဆိုရင်အမြဲတမ်းအယောင်ပြောင်းတယ်ခဏကျွန်တော်ပြောပေါ့လူတစ်ယောက်ကနော်နေမကောင်းဖြစ်မှာခန္ဓာကိုယ်အယောင်ပြောင်းတာလားသူတို့ဝိညာဉ်ရအားနေတဲ့လူတွေခဏခဏတော့အပြောင်းလဲမြန်တယ်တော်ကြတမျိုးအခုနေတမျိုးအဲ့ဒါဒီထဲမှာရှိရလို့ပါလားမသိဘူးမပါလို့ထင်တာပဲပြောမယ်ဆိုရင် तू ကဟိုပါပေါ့တဆိုင်မမက် तू မရှိဘူးဆုံးဖြတ်ချက်မခိုင်ပါဘူးဟိုဖြစ်ချင်လိုက်ဒီဖြစ်ချင်လိုက်ဟိုကရောက်လိုက်ဒီဟာရောက်လိုက်ဟိုတောင်းတွေးလိုက်မြောက်တွေးလိုက်အဲ့လိုမျိုးလူတွေဖြစ်တယ်မမြင်ရဘူးလားအဲ့လိုမျိုးလူတွေမြင်ရနော်အရှိတမျိုးကွဲရတမျိုးခဏနေတမျိုးခဏနေဆိုသူပြန်စိတ်ပြန်ပြောင်းသွားပြန်ပြီစိတ်အမျိုးမျိုးပဲတခါကနားလေရအောင်ခတ်တယ်သ
ူလိလာရင်နဲ့ကိုပါယူသွားချင်တာကိုဟုံးစဲသားတွေကိုလိလာရင်နဲ့ကိုပါစပင်းနေထောင်ချင်တာကျတုံဘူးတယ်နော်အဲ့လိုမျိုးလူဖြစ်လာတော့ခေါတည်ရမလားတော့consistent မရှိဘူးပြန်နောက်တစ်ခုကပါတွေ့ရလဲဆိုရင်သူကအနံ့နေထွက်လာအနံ့ထွက်တယ်ဆိုတော့ဟိုလိုမျိုးဘယ်လိုမျိုးမလဲကျမတို့လိုမျိုးအဲ့လိုမျိုးperfume လိမ့်ခါတဲ့အနံ့မဟုတ်သူတို့ရဲ့တည်င်းနေရပြန်ပြန်ကြားတာအဘလိုမျိုးလောက်တာဘာဘာဖြစ်တာဘာဘာဖြစ်လဲဆိုတော့ဝိညာဉ်ရေးရမှာတေခဏီးဝိညာဉ်ရေးရမှာအာနဲလာတဲ့လူရဲ့လက္ခဏာမှာအနုတ်လက္ခဏာတည်င်းနေထွက်လာတာပြန်တော့ချက်ချင်းမလို့တို့ရတယ်အဲ့ဒါပါလေဆိုရင်တို့ရဲ့အတ္တအแทမှာအแทမှာကိုယ်ကိုယ်ကလည်းခိုင်ခန့်ခြင်းမရှိတဲ့အခါမှာအဲ့လိုမျိုးပုံစံဖြစ်တတ်တယ်အကြောင်းကျွန်မပြပချင်တယ်နှုတ်ကပတ်တော် foundation နဲ့ခိုင်ဖို့လိုတယ်လူတွေကအမေဒါကြောင့်ကျွန်မပြပချင်တယ်သင်ချမ်းစာကြောင့်မတက်သေးဘူးဆိုချမ်းစာကြောင့်တက်ဖို့လိုတယ်ယုံကြည်သူတယောက်အနေနဲ့အနည်းဆုံး discipleship ကြောင့်တခုတော့တင်ပြီးတင်တယ်အဲ့ဒါမှတင်ဝိညာဉ်ရမှာ foundation ခိုင်မှာ hallelujah အမေတပတ်မှာတစ်ခါဖျားကြောင့်လာနားထောင်တဲ့နှုတ်ကပတ်တော်ကသင်ကိုအများအပြားအားပေးတဲ့နှုတ်ကပတ်တော်ပဲများတာဟုတ်တယ်နော် basic အသေးစိတ်ကျွန်မတို့မသိမရဘူးအကျမအပေးချင်အနည်းဆုံးတင်ကျန်းစာကြောင်းတော့တက်ဖို့လိုတယ်သုံးလပဲဖြစ်ဖြစ်ဟာလေလုယာအမေတက်ခါကအဲ့လိုတက်ပြီးတော့မှတိတ်ပြီးမှဆင်မပြေတာတွေအများကြီးပဲဒီထဲမှာမပါဘူးဟာလေလုယာဟာလေလုယာအမေပြီးနောက်တဲ့ဝိညာဉ်ရမှာအဲ့လိုတေခဏီးလူဖြစ်လာတဲ့အခါမှာအသက်ရှူကြက်လာအသက်ရှူလွတ်လွတ်လပ်ရှူလို့မရတော့ပြောမယ်ဆိုရင်တို့ရတာမန်လူလို့မဟုတ်တော့အမြဲတမ်းတို့အထဲမှာအော်ဘလိုမျိုးကမွန်းကျက်နေတယ်လို့ခံစားနေရတဲ့လူတွေရှိတယ်။ဖျားချောင်းသွားရတယ်၊ဟုံးဆဲသွားရအောင်လဲဆိုသူတို့အတွက်အရန်ကို heavy ဖြစ်နေတာဒါကြီးက။ဟုတ်လားလေးလံတယ်။မရွေ့ချင်တော့ဒီမှာပဲဆက်နေချင်တော့နေမကောင်းတဲ့လူကခီးမတွားချင်ဘူး။နားလဲရနော်။တင်ခီးသွားတယ်ဆိုရင်တင်ဝိညာဉ်ရမှာအာချင်းနေလို့။ hallelujah ပဲ။နေမကောင်းတဲ့လူကခီးသွားလို့ခေါ်သူတို့ဘယ်တော့မှမလိုက်ဘူးနော်။ငါပင်ပန်းနေငါခန္ဓာကိုယ်ငါတိတယ်မလိုက်နိုင်တော့ဘူး။မပြောဘူးလား။ပြောတယ်ဝိညာဉ်ရေးရမှာလဲအဲ့လိုပဲအာနေလာပြီဝိညာဉ်ရေးမှာတေခဏီးလို့ဖြစ်လာပြီဆိုတေရကြောင့်မို့ဟိုတေရွားတာတော့ပြောနေတာမဟုတ်ဘူးเนาะပြောချင်တာအဲ့လိုမျိုးဖြစ်လာရင်သူ့ရဲ့ science ကလေဘယ်မှမလွားချင်တော့ဘာမှသူထပ်မလုပ်ချင်တော့ရက်တန့်နေတာဖြစ်တယ်ဒါကသူ့ရဲ့ science ဖြစ်တယ်အဲ့လိုပဲနောက်တစ်ခုကပါလို့ဆိုရင်ဝိညာဉ်ရေးမှာမကြီးထွားတော့သူများတွေကဝိညာဉ်ရေးမှာဟိုးအမြင့်ရောက်နေသူကတဖြည်းဖြည်းနဲ့ပိန်လာဝိညာဉ်ရေးမှာအားမကြီးတော့အဲ့ဒါပါလဲလက္ခဏာတွေဖြစ်တယ်နောက်တစ်ခုကပါလို့ဆိုရင်ကျမတို့အမြင်တွေလဲကွာကုန်တယ်ယနေ့နေမကောင်းတဲ့သူကသူကြည့်တဲ့အခါမှာဝဝါးကြီးမမွဲကြီးအဲ့လိုမျိုးမြင်တယ်နော်တေချာမရှင်းလဲမို့အဲ့လိုပဲဝိညာဉ်ရမှာအားနေလာတဲ့အခါမှာသူမြင်တဲ့အမြင်တွေကလည်းအားနေလာတာကျွန်တော်တို့ရတာဒီလေးကျွန်မပြပြချင်တယ်ဒါကတေခဏီးလူတယောက်ရဲ့သူ့ရဲ့လက္ခဏာတွေမြင်ရတယ်ဒီမှာအမတ်ရဲ့သားကလည်းတေခဏီးဝေဒနာနဲ့သူကြုံတွေ့နေရတယ်ယောဂါကူးဆက်ခြင်းခံနေရတယ်ယောဂါကြောင့်သူဒီလိုဝေဒနာကိုခံစားနေရတယ်တဲ့တော့အဲမှာလည်းပဲယနေ့ကျမပြပချင်တယ်ယနေ့တင့်ရဲ့ relationship ထဲမှာလည်းတင်တေခဏီးဒီလိုမျိုးဒီ struggle ကြုံနေရတယ်ဆိုရင်ဒီနေ့မှာတင့်ကိုဘုရားသခင်ကအပြည့်ပေးမှာဖြစ်တယ် hallelujah အမေယနေ့ဝိညာဉ်ရမှာဒီလိုမျိုးကြုံတွေ့နေရတယ်သူ့ရဲ့ relationship ပိုင်းဆို relationship ဖြစ်တယ်ဆိုတော့အဲ့လိုမျိုးသမီးစားကိုပြောနေတာမဟုတ်နော်ကိုယ့်ရဲ့တော်ဆက်တူကိုမိသားစုဝင်နေထဲမှာဖြစ်တဲ့အရာကိုပြောနေတာဖြစ်တယ်ပြီးတော့မိသားစုတွေထဲမှာယနေ့ကျမပြပချင်တယ်တေခဏီးဖြစ်နေတဲ့အရာတွေဘာတွေရှိလဲကိုကိုပြန်ဆန်းစစ်ပါတေခဏီးဖြစ်နေတဲ့ငွေရေးချေးရေးတွေတေခဏီးဖြစ်နေတဲ့ home stay တွေအာ home stay ကနော်တဖြည်းဖြည်းနဲ့လူကများလာတာတော့မဟုတ်တဖြည်းဖြည်းနဲ့လူကနင်းနေတာပျောက်သွားတာ home stay တွေရှိရမလားရှိတယ်သူများမပြောနဲ့ကျမ home stay တော့အရင်ကအဲ့လိုပဲနော်ပြန်နောက်တစ်ခုကပါလဲဆိုရင်နောက်တစ်ခုကပါလဲဆိုရင်ယနေ့ကျမတို့ရဲ့လုပ်ငန်းတွေထဲမှာ income ကနည်းလာတယ်ပြောမယ်ဆိုရင်ကိုယ့်ရဲ့စားတောက်ဆိုင်တွေမှာလူကတဖြည်းဖြည်းနည်းလာတယ်မတိုးပွားလာတော့မကြီးထွားလာတော့ဒီကျမတို့လုပ်တဲ့အရာတွေကမကြီးထွားအောင်မတိုးတက်နေဘူးတဖြည်းဖြည်းနဲ့အားနည်းလာပြီဆိုကျမပြောပြချင်တယ်ဒါကစာဒမနက်ကပြောမယ်ဆိုရင်ကျင်းနေတမတို့ကိုတိုက်စစ်နဲ့သူတိုက်နေလို့ဖြစ်တယ်အဲ့တော့ကျမတို့ကပြန်ပြီးတော်လန့်ဖို့ဖျားလို့ရှိတယ် hallelujah amen ပြီးတော့နောက်တစ်ခုကပါတွေ့ရလေဆိုအဲ့လိုအချင်းနော်ဒီနေ့တင့်ရဲ့တတာထဲမှာတင်ဆုံးရှုံးမှုတွေတင်ကြုံတွေ့ရတင့်ရဲ့ပညာရေးပိုင်းလားစီးပွားရေးပိုင်းလားလူမှုရေးပိုင်းလားတင့်ဘေကနာမှာပြောမယ်ဆိုရင်6တွေ့ချင်းကိုတင်ကြုံတွေ့ရတယ်ဆိုရင်ဒီနေ့မှာဘုရားသခင်တင့်ကိုစကားပြောမှာဖြစ်တယ် hallelujah amen ဒီနေ့ကျမတို့မြင်ဘူးမှာပါနော်ကျမတို့အားလုံးနဲ့တိမှာပါဒီနေ့ကျမတို့နိုင်ငံတနိုင်ငံနဲ့တနိုင်ငံမတူကျမတို့အခုဆိုရင်နော်ကျမတို့ US မှာဆိုရင်တချို့အပင်နေဆိုရင်နော်ကျမတို့တွေ့ရတယ်ဆောင်းတွင်းရောက်လာတဲ့အခါမှာအပင်တွေကပြောမယ်ဆိုရင်
အရန်ကြီးတဲ့အပင်လေတောင်မှတဖြည်းဖြည်းပါဆိုအရွက်တွေဝါကုန်တယ်ဝါပြီးရင်တော့6ကုန်တယ်6ပြီးကျွေကြကုန်တယ်အပင်တစ်ခုလုံးကဘာအရွက်မှမရှိတော့အကိုင်းနေပဲလူမြန်မာတော့အဲ့လို6ကပ်ပြီဆိုရင်သေပြီလို့လူတွေကထင်ကောင်းထင်နိုင်တယ်လူအမြန်မာတော့သေပြီလို့လူရဲ့အမြန်မာတော့မြင်ကောင်းမြင်နိုင်တယ်ဒါပေမဲ့လေလေဖျားတခင်ကအဲ့လိုဖျားမဟုတ်ဟာလေလုယာအမေယနေ့ကျမတို့ဖရားခင်ကကျမတို့လူမြင်တို့မြင်တဲ့ဖရားမဟုတ်ကျမတို့ဖရားခင်က X-ray vision ရှိတဲ့ဖရားဖြစ်တယ်ဟာလေလုယာပြောကြအောင် X-ray vision ရှိတဲ့ဖရားဖြစ်တယ်ဟာလေလုယာအမေကျမတို့ဆရာဝန်နေနော်ကျမတို့ပြောတဲ့ X-ray try ရိုက်လို့ပြောရင်ကျမတို့တော့မရိုက်ကြဘူးလားရိုက်တယ်ကျမကိုယ်တိုင်လည်း passport ကိုင်နေဆိုတော့တစ်နှစ်တစ်ခါအများနဲ့ X-ray တက်ရိုက်ရတယ်ခန္ဓာကိုယ်မှာကောင်းလားမကောင်းလားကိုယ်စစ်ရတယ်အကယ်လို့များခန္ဓာကိုယ်မှာတုံ့ဆုံတစ်ခုချိုးယွင်းနေဆိုမြန်မာမလေးရှားမှာလာလို့မရတော့X-ray ရရအဲ့လိုပဲကျမအားပေးပြစေယနေ့ဒီနေရာမှာလဲအမတ်ကသူ့သားတေခဏီဖြစ်တဲ့အခါမှာနံပါတ်1သူကဖျားစီလာတာဖြစ်တယ်တင်ဘွားမှာ6တွေ့ချင်းခံစားနေရတယ်တင်ဘွားမှာဘေကဏမှာတင်တေခဏီဖြစ်နေလဲတော့ကျမမသိဘူးတင်ဘွားမှာအဲ့လိုကြုံတွေ့နေရတယ်ဆိုဖျားစီလာပါ hallelujah အာမင်ဖျားစီမှာအကောင်းဆုံးအဖြေရှိတယ် hallelujah အာမင်တင်ဘွားမှာဒီလိုမျိုး6တွေ့ချင်းနေကြုံတွေ့နေရတယ်ယနေ့ခန်း6ချင်းကြုံတွေ့နေရတယ်ဆိုရင်စိတ်သက်မကြပါနဲ့ခဏကျမပြောလို့ဟာဟာဆရာမရေဒီနေ့ဘာအကြောင်းနေပြောနေလဲမသိဘူးယနေ့ဖြစ်တဲ့အရာကိုကျမအမှန်တိုင်းပြောတာပါဒါပေမဲ့အဖြစ်ဖျားစီမှာရှိတယ်ဟာလေလုယာယေရှုကအဲ့လိုမျိုးပြန်ပြီးမှဒီဖြစ်ပြမှာယနေ့ပထမဦးဆုံးယနေ့အမတ်ကယေရှုစီလာတဲ့အခါမှာယေရှုကသူ့ရဲ့အမြင်ကကျမတို့အမြင်နဲ့မတူခဏကျမပြောသလိုပေါ့စောင်းတွင်းကြောင့်အချို့ပင်တွေက6တွေ့တွားပြီပဲလေဖယားတခင်ကကြိုမြင်တယ်ဖယားတခင်ကယနေ့အဲ့ဒီယာဒီကာလကိုကြိုပြီးမှမကြာခင်မှာနွေရာတွေရောက်လာတော့မယ်ဟာလေလုယာအမေမကြာခင်မှာမိုးတွေရောက်လာတော့မယ်နွေပြီးမိုးလာတယ်ဟာလေလုယာအမေအာမင်ယနေ့ကျမတို့နိုင်ငံချမ်းမှာဆိုဒီမျိုးစောင်းတွင်းပေါ့ပြီးသွားပြီဆိုရင်ယနေ့ဆမ်းမနော်တကယ်ယာဒီဥတာရတဲ့ကာလရောက်လာတာဖြစ်တယ်အဲ့ဒီအပင်တွေကမြင်ရတဲ့အချိန်မှာစောင်းတွင်းကာလမှာအကုန်6ကပ်တွားပြီမဲ့လေယနေ့ပြောမယ်ဆိုရင်ယာဒီအခုပြောင်းပြန်ဖြစ်တဲ့အခါမှာအဲ့ဒီအပင်တွေကစတင်ပြီးမှအရွက်နှုတ်တွေပြန်ထွက်လာတယ်ဟာလေလုယာအမေအရွက်နှုတ်တွေနဲ့အရွက်ကြီးတွေပြန်ထွက်လာတယ်ဟာလေလုယာမကြခင်မှာအပွင့်တွေပြန်ပွင့်လာတယ်ဟာလေလုယာအဖိုးတွေပြန်ဖူးလာတယ်ဟာလေလုယာမကြခင်မှာသီးတွေပြန်တီးလာတာဖြစ်တယ်ဟာလေလုယာအမေယနေ့တင့်ရတဲ့တာထဲမှာလဲယနေ့လူအမြင်မှာယနေ့6တွေ့ကောင်း6တွေ့သွားလိမ့်မယ်ယနေ့တေခဏီပါဖြစ်အောင်ဖြစ်နိုင်လိမ့်မယ်ကျမအားပေးပါရစေယနေ့တင့်ရဲ့ကာလတွေကိုဖျားတခင်အပြောင်းလဲလုပ်ပေးလို့ရတယ်ဟာလေလုယာအမေယနေ့တင့်6တွေ့တဲ့အရာတွေကိုတင့်ထိတွေ့ခြင်းအဖြစ်ပြန်လည်ပြီးရှင်တာလာနိုင်တာဖြစ်တယ်ဟာလေလုယာအမေအဲ့ကျမလည်းဒီမှာရှေ့ညကိုမှမအောင်ပြောပြပါရစေဒီညမှာအမတ်ရဲ့သားကဒီဖြစ်ပျက်ကိုကြုံတဲ့အခါမှာဒီပြပကိုကြုံတဲ့အခါမှာကျမပြောပြချင်းတယ်ယေရှုကကြော်ပြီးမြင်တဲ့ဘုရားခင်ဖြစ်တယ်အာမင်ယနေ့တင့်ဘုရားကိုလည်းဘုရားတစ်ခဲကြော်ပြီးမြင်တဲ့ဘုရားခင်ဖြစ်တယ်ဒီကာလမှာတင်ခက်ခဲကောင်းခက်ခဲလိမ့်မယ်ဒီကာလမှာတင်က6တွေ့ရလို့တင်ခံစားရကောင်းခံစားရလိမ့်မယ်မကြခင်မှာ6တွေ့ချင်းစေကုန်ပြီးမှဆိုးဆွတ်တဲ့ကာလပြန်ရောက်လာလိမ့်မယ်ဟာလေလုယာအာမင်အာမင်ယနေ့6တွေ့တဲ့ကာလမှာကျမတို့ဘယ်လိုမျိုးဒီကြုံတွေ့နေရတဲ့ကာလမှာကျမတို့ဘလို့ handle ဘလို့ကင်တွေ့မလဲဘလို့ဖြည့်ရှင်းမလဲဘလို့မတ်တက်ရက်မလဲဆိုတာရေးကြီးရယ် hallelujah အမေကာလတစ်ခုနဲ့တစ်ခုကတော့ကျမတို့เนาะတခါတဲ့เนาะရစ်လိုက်လို့တော့မရအောင်ဒါပေမဲ့အဲ့ဖြတ်ကျော်ရတဲ့ကာလမှာတော့ကျမတို့မှန်ကန်စွာကျမတို့ကဖြတ်ကျော်ဖို့လိုအပ်တယ်အာမင်ကျမဘဝမှာလည်းကျမကြုံခဲ့တဲ့အချိန်အများကြီးရှိပါတယ်6တွေ့တယ်လို့ခံစားရတဲ့ကာလတွေအများကြီးရှိပါနော်ငွေကြီး၎င်းမိသားစုကြောင့်၎င်းယနေ့ကိုရအမှုတော်မြတ်တော်၎င်းယနေ့ကိုလှုပ်နေတဲ့နော်အလုပ်တွေဘယ်အရာမဆိုကျွန်တော်တို့ကြုံတွေ့ရတာအဲ့ဒီ6တွေ့တယ်ဆိုရရဒါပေမဲ့အဲ့မှာကြုံနိုင်ဖွဲ့နဲ့ဘုရားခင်ကျွန်တော်နီလန်ပေးထားတယ် hallelujah amen အဲ့မှာပထမဆုံးကအမတ်ကယေရှုစီလာတာဖြစ်တယ်ဒါကျွန်မအားပေးပါစေသင်ဘုရားစီလာဖို့လိုတယ် amen သင်ဒီလိုကာလကြုံတဲ့အခါမှာအိမ်မှာပဲမနေရဘူးဘုရားစီလာဖို့လိုအပ်တယ်ပြောကြအောင်ငါဘုရားစီတွားဖို့လိုတယ် hallelujah amenအမကဖျားစီသွားမြပြန်ပြောတယ်ကိုရောတဲ့တေခဏီဖြစ်နေတဲ့ကျွန်တော်ရဲ့အသားကိုတဲ့ပြန်ချမ်းမာဖို့ကိုရောကျွန်တော်အိမ်ကိုလိုက်လာပါတဲ့ဖျားတော့ခေါ်တာဖြစ်တယ်မိတ်ဆွေကျွန်မအားပေးချင်တယ်တင့်ဘဝမှာလဲယနေ့တင်ခက်ခဲကြုံရင်တင်ပါလို့ရမယ်ဆုတောင်းခံဖို့လိုတယ်ဟာလေလုယာအာမင်ယနေ့မာနကြီးလို့မရအောင်ဆုတောင်းခံပါတင်နေမကောင်းဖြစ်တယ်တင်မချမ်းမာဖြစ်တယ်ကျွန်မပြောဆုတောင်းခံပါကျွန်မဆိုရင်ကျမအဖေနေမကောင်းဖြစ်ကျမတလောကလုံးကိုဆူတောင်းခံတာဖြစ်တယ်စာကုံလိုက်ဖို့နော်ကျမလည်းဆူမတောင်းတက်လာဆူတောင်းတက်ပါတယ်အမှုတော်ဆောင်ဘလောက်လောက်တာတနစ်နစ်ပဲဆက်ကတ်နေတာမဟုတ်ကျမ7နှစ်ကျော်7နှစ်လီပါရှိပြီကျမအမှုတော်ဆောင်တာ
จมะจมะมานะจีวีจมะมาจมะสุตองเลยย่าได้มั้ยไม่รู้จมะสุตองคันเลยจมะนมีเนี่ยอติจจมะอภีนมีจมะบาอภีบาโยคะဖြစ်อะกงเนาะจมะสุตองอภัยนี่ปู่เลยสุตองเนี่ยหลูปู่เลยမြန်မာနိုင်ငံမြန်မာဟိုယောဆရာတို့ဆိုเนาะ US ပါအကုန်လိုက်ပို့တယ်เนาะတတိချာလေးလေးဆက်ဆက်နဲ့လိုက်ပို့ပြီးတကယ်สุตองคันတာจมะတို့อ่ะကိုဆဲလီတာလေးဖြစ်လာမတင်ကောင်းငင်နမန်ဖြစ်သွားတယ်လို့လို့အရန်အရန်ဟုတ်တယ်မလားဟိုစပရီချာမှာဂျိုင်ယန်ကြီးဖြစ်သွားတယ်လို့အဲ့လိုမနေရဘူးကျွန်တော်ဘာလို့ရမလဲဆုတောင်းခံဖို့လိုတယ်ဟာလေလုယာအာမင်အမတ်တောင်မှဘာလို့လဲ तू ကယာထုရှိရလို့ပတ်စံရှိရလို့အခွင့်အာဏာကြီးရတူအဲ့လိုလူတော်မှဖျားရစီသွားပြီးမှ तू အတနာခံတယ်ဆိုကျွန်တော်တို့လည်းဖျားစီမှာအတနာခံဖို့လိုတယ်ဖျားလူအမှုတော်ဆောင်စီမှာဆုတောင်းခံဖို့လိုတယ်ဟာလေလုယာအာမင်ဒီနေ့ကျမတို့ Facebook မှာကြည့်နေလို့လေကျမအားပေးပါစေ။တင့်ရဲ့လိုအပ်မှုတွေကိုအမှုတော်ဆောင်စောင့်ခံပါ။ Hallelujah. Amen. အမှုတော်ဆောင်ဆိုတာကဖယားတစ်ခင် anoint လုပ်ထားတဲ့လူဖြစ်တယ်။ဖယားတစ်ခင်ရဲ့ ordain ပေးထားတဲ့သူဖြစ်တယ်။ဖယားတစ်ခင်ကိုယ်တိုင်ရွေးချယ်ထားတဲ့သူဖြစ်တယ်။ဆုတောင်းခံဖို့လိုတယ်။ Hallelujah. အမှန်ကန်ဆုတောင်းခံပါ။ကျမတို့ကလေဆုတောင်းကမခံချင်းဆေးရုံမှာတော့ပတ်စံအများကြီးပေးချင်တာ။ဟာဆရာမအကျဉ်းနော်။အေးကျန်းနေ။Hallelujah. Amen. မဟုတ်လားဆေးရုံမှာကျတော့ယောယောယောတောင်းတော့ပေးတစ်ခေါက်မှတော့ဆစ်ဆင်မလေးဆူတောင်းမခံတတိမားနေတာလန်လွဲနေတာအားပေးခြင်းအမှုတော်ဆောင်ဆူတောင်းခံပါဖယားတခင်တတ်နိုင်တာဖြစ်တယ်ကျမ်းစာထဲမှာပြောထားဖယားလူတွေကစီလောင်းပြီးမှကျမ်းမာဖို့ရတဲ့ဆူတောင်းပေးအဲ့ဒီလူနာကျမ်းမာတယ်တဲ့ Hallelujah. Amen. အဆူတောင်းခံပါတကယ်ဆူတောင်းခံပါတကယ်ဆူတောင်းခံနေဆိုရင်ဖယားတခင်အလိုလိုမှာဖြစ်တယ်အဲ့ဒီမှာရှိမှုတော်ဆောင်နေလဲကျမအပေးချင်တယ်။ယင်းနေ့တင့်ကိုလာခေါ်ရဆိုသွားဆုတောင်းပေးပါ။အာမင်။အာမင်သွားဆုတောင်းပေးပါ။ကျမပြောစေ။ယင်းနေ့ဒီအမတ်ကမယုံကြည်ဘူးနော်။မယုံကြည်သူကယုံကြည်တဲ့ဖခင်ခင်ကိုလာပြီးဆုတောင်းခံတာဖြစ်တယ်။တိပဝဲကျမလည်းမယုံကြည်သူတွေနေမကောင်းဖြစ်ဆုတောင်းလာခံချစ်ချစ်ဆုတောင်းပေးပါ။တင့်ကိုဖခင်အနွိုင်လောက်ထားပြီးတာဖြစ်တယ်။ဖခင်ဗိတ်သိက်ထားတာဖြစ်တယ်။တင့်ဆုတောင်းပေးဖို့လိုတယ်။Hallelujah. Hallelujah. Amen. ယနေ့ကျမအပေးချက်ဆုတောင်းခံပါယနေ့တင်ဆုတောင်းခံရင်ဖခင်တကယ်အပြောင်းလဲလုပ်ပေးမယ်အမတ်ကသွားပြီးတော့ခေါ်တဲ့အခါမှာယနေ့ယေရှုကလိုက်တော်လာမလိုက်တော်အောင်တော့ကြီးညာပေးလိုက်တာတခုပဲရှိရယ်ကဲကျမဖတ်ရခဏတော့ကျမ်းစာရဲ့အပိုက်အသေးလေးကိုကျမဖတ်စီချင်တယ် Okay 50ကိုပြန်ဖတ်ရအောင်နော်ကျမတို့ယောဟန်ခန်းကြီး၄အငယ်50ကိုကျမဖတ်ကြည့်အောင်အော်49ဖတ်ကြည့်အောင်နော်48ကနေစဖတ်ဖို့ကောင်းမယ်48နော်ယေရှုကလည်းတွေ့ပြီလားယေရှုကလည်းသင်တို့ဒီနမိတ်လက္ခဏာနဲ့အံ့ဖွယ်တော်အမှုတို့ကိုမမြင်ရလျင်ယုံခြင်းမရှိကြဟုမိန့်တော်မူသောတခင်အစ်နှုတ်သားမသိမီကြွတော်မူပါဟုအမတ်လျှောက်ပြန်၏ယေရှုကလည်းသွားတော့သင်ဤသားသည်အသက်ချမ်းသာရပြီဟုမိန့်တော်မူ၏သူအမတ်ဒီယေရှုမိတ်တော်မူသောစကားကိုယုံ၍တွားနေ။ Okay ရပြီဖြစ်တယ်။ဒီမှာပါတွေ့ရယေရှုကလည်းတင်ဤသားဒီရဲ့အသက်ချမ်းသာရပြီဟုမိန့်တော်မူ၏။ယေရှုလိုက်တွားလိုက်လား။လိုက်တွားလား။မလိုက်တော့။ဘာနဲ့ပဲပြောလိုက်ရလဲ။စကားတစ်ခုနဲ့ပဲပြောလိုက်တာ။မိတ်ဆွေကျမတို့ရဲ့အသက်တာအแทမှာယနေ့ကျမ်းမာခြင်းကိုပေးနိုင်တဲ့ကျမတို့ရဲ့နှုတ်ရှာပါစေရှိတယ်။အာမင်။ကျမတို့ရဲ့ဗဇက်ကသမင်းစားဖို့ပဲမဟုတ်ဘူး။ကျမတို့ပါဇက်ကအချိုရေတောက်ဖို့ပဲမဟုတ်ကျမတို့ပါဇက်ကမိသားစုဖုန်းခေါ်ဖို့ကောင်းမလေးတွေစာပို့ဖို့စကားပြောဖို့မဟုတ်ဘူးဟာလေလုယာအာမင်နော်တော်ကီတွေနော်ကျွေးတာအမလေးအဖြစ်တယ်ညာဖြစ်တယ်တော်ကီတွေပွားမနေနဲ့အာမင်ယနေ့တင့်ပါဇက်ကယနေ့ဖယားကိုစကားပြောဖို့ဖြစ်တယ်ဟာလေလုယာအာမင်တင့်ပါဇက်ကနေပြီးမှယနေ့ကျမတို့အတ္တထဲမှာကျမတို့ဗဇက်က weapon ပြောမလို့ဆိုလက်နက်ဖြစ်တယ်ကျမတို့ရဲ့လက်နက်ကိုကျမတို့တုံးဖို့လိုတယ်ဒီမကျမ်းမာခြင်းကအမတ်အိမ်မှာရောက်လာတာအခြားအကြောင်းရောက်လာတာမဟုတ်ဘူးစာရန်ကကျမတို့ရဲ့အတ္တထဲမှာစာရန်ကလာပြီးမှကျူးကျော်ပြီးဝင်ရောက်လာနေထိုင်နေလို့ဖြစ်တယ်အမတ်ရဲ့တာယောဂါဖြစ်တာလေယနေ့ပြောမလို့ဆိုရင်စာရန်ကသူ့အိမ်မှာကျူးကျော်ပြီးလာပြီးနေထိုင်နေလို့ဒီတာမကျမ်းမာမှာဖြစ်နေတာဖြစ်တယ်သေခံနည်းဖြစ်နေတာဖြစ်တယ်အဲ့လိုပဲကျမတို့ဘဝမှာလည်းကျမတို့တေခဏိဖြစ်နေတဲ့အရာတွေကြုံတွေ့ရဆိုနံပါတ်1တင်ဖျားစီသွားပါတစ်ဆုတောင်းခံပါအကဲလို့တင်ဟာဖျားကိုသိတဲ့လူဖြစ်တယ်ဆိုရင်တော့ကျမအားပေးချင်တယ်တဲ့ရဲ့ဗဇက်ကိုသုံးဖို့လိုတယ်ဟာလေလုယာတော်လန်တဲ့သူဖြစ်ဖို့ဝိညာဉ်ရမှာတော်လန်တဲ့သူဖြစ်ဖို့တဲ့ရဲ့အသက်တာထဲမှာအကောင်းဆုံးလက်နက်ကတဲ့ရဲ့ဗဇက်ဖြစ်တယ်ဟာလေလုယာအာမင်ကျမတို့ရဲ့ weapon ကျမတို့ဗဇက်ဖြစ်တယ်ဟာလေလုယာအာမင်ကျမတို့ဗဇက်ကနေပြောတဲ့အရာတိုင်းဖြစ်လာတာဖြစ်တယ်
အာမင်အဲကျွန်မပြောပြချင်တယ်တဲ့ရတတာတဲ့မှာတဲ့ရဗဇက်ကနေပြောတဲ့အရာအလုံးဖြစ်လာမှာဖြစ်တာတဲ့ရဗဇက်ကိုအကောင်းဆုံးသုံးဖို့လိုတယ်ဟာလေလုယာအာမင်ယေရှုကဘာကြောင့်မလို့အဲ့ဒီအမတ်အိမ်ကိုမတွားဘဲနဲ့ဒီကနေပဲသူချိန်ညာလိုက်ဆိုသူဘူးလဲဆိုတော့သူကောင်းကောင်းသိလို့ဖြစ်တယ်ဟာလေလုယာအာမင်ကျမ်းစာကျွန်မတစ်ခုကျွန်မဖတ်စီခြင်းနဲ့အဲ့ဒီအရာကိုကျွန်မဖတ်စီခြင်းနဲ့အဲအဲ့ဒီအရာကဘာလဲဆိုရင်ကျွန်မတို့ဗျာဒိတ်ကျမ်းအခန်းကြီး16နဲ့18ဗျာဒိတ်ကျမ်းအခန်းကြီး16နဲ့18ကဲဖပ်ပေးလို့ရရင်ဖပ်ပေးပါနော်တင်းလုံးဆုံးလက်ရလက်တော်ဒီလဲကျဲခုနှလုံးကိုကိုင်ဤကတွင်းတော်ထဲကလည်းထက်တော်တန်လျက်ထွက်ဤမျက်နာတော်ဒီအရှိန်တကိုးနဲ့ထွန်းတောက်တော်နေခဲ့တော့ဖြစ်โอเคရပြီဖြစ်တယ်ဒီမှာတပိုက်ကိုကျွန်မပြပတ်ချင်တယ်လက်ရလက်တော်လက်ရလက်တော်ဒီလဲကျဲခုနှလုံးကိုကိုင်ဤတဲ့ကတွင်းတော်ထဲကလည်းထက်တော်တန်လျက်ထွက်ဤပြောကြအောင်ထွက်ထက်တော်တန်လက်ထွက်ဤခတွင်းထဲရဆိုဒီပါဇက်ကိုပြောတာဗျာဒိတ်ကျမ်းကနော်နည်းနည်းတော့ရေးထားတာတည့်မလားအင်္ဂလိပ်လို့ဆိုသူကပြောမယ်ဆို mouth ပဲပါဇက်အဲ့ဆိုထတ်တော်တန်လက်ထွက်ဤကျမတို့ပါဇက်ကဓာဖြစ်တယ်ပြောကြအောင်ငါပါဇက်ကထတ်တဲ့ဓာဖြစ်တယ် hallelujah အာမင်အဲ့ဒါဘုရုပြောလို့ဆိုယေရှုကိုပြောတာဒါယေရှုကိုပုံဆောင်တာပြောတာခတွင်းထဲကနေထတ်တဲ့တန်လက်ထွက်တယ်ပြောမယ်ဆိုကျမတို့ပါဇက်ကထတ်တဲ့ဓာဖြစ်တယ်ဝေါသင်ပါဇက်အလောက်တိထတ်တာတင်အခုမှတိတာမလားအဲဆရာမလည်းတိတာကြာပါပြီဒါမဲ့ကျွန်တော်ပဲမတုံးတာမတုံးတော့ကျွန်တော်အိမ်ကဓာအကုန်လုံးကတုံးနေတာဟုတ်လားကိုယ့်ရဲ့ပါဇက်ကထတ်တဲ့တန်လက်ဖြစ်တယ်ကျွန်မတင်တော့မြင်စေချင်တယ်ဟာဓာတွေအထက်မှာဂျပန်ဓာကအထက်ဆုံးကျမတို့သူစကားတွေကြည့်ရင်ဂျပန်တွေကဓာတ်ကလေအရှိန်ပဲနော်တစ်ချက်တည်းခုတ်လိုက်တာလူနှချမ်းတွေပါလေပြတ်သွားတာလေသိဘူးရမလားကြောက်စရာကြီးနော်ကျမဆိုမကြည့်ရဲဘူးအဲဂျပန်ဓာတ်ကားတွေလေတကယ်မကြည့်ရဲဘူးကျမရမ်းကြောက်တာဘလောက်တောင်ဓာတ်ထက်လဲဆိုရင်လူကိုဒီလိုမျိုးတစ်ချက်ပလန်ခန္ဓာကိုယ်ကနှစ်ပိုင်းဒီလိုမျိုးခါရဲပြတ်သွားတာနော်အမလေးအဲကျမမကြည့်ရဲအရန်ကြောက်တယ်ဂျပန်ကားတွေဆိုရင်နော်ပြောမဆိုသူတို့ရဲ့ဓာတ်ကဘလောက်ထက်လဲဆိုတာမြင်ကြည့်ကြောက်စရာကြီးနော်ဓာတ်ဆိုတာအရန်ထက်တဲ့အရာဖြစ်တယ်အဲ့လိုပဲသင်ပါဇက်ကလည်းအဲ့ဒါနဲ့တူတယ်။ wow တဲ့အိမ်မှာစာဒမနဲ့လာပြီးမှနော်တဒုက္ခရအောင်လာပေးတဲ့လူကိုသင်ကသင်ပါဇက်ဓာတ်နဲ့ခုတ်ဖို့လိုတယ်။ကျွန်မကစိတ်ကူးရင်မီးကျွန်မအကုန်ခုတ်ပလိုက်တယ်ပြီးရော။ပါဇက်နဲ့အကုန်ခုတ်ပလိုက်တယ်ကျွန်မအိမ်မှာဘာမှမနေရဲဘူး။အဲ့လိုပြောလို့လူကိုပြောတာမဟုတ်ပါဘူး။ဝိညာဉ်ဆိုးကိုပြောတာ။ hallelujah တချို့လေကျမလေအမြဲချမ်းပါတယ်ကျမအိမ်မှာရန်တူလာနေလို့မရအောင်ကျမအိမ်မှာမချမ်းပါချင်းနဲ့ဆိုလာနေရယူကြည့် get out ချင်းထွက်ပါဇက်ကနေထုတ်ပြောလိုက်တာအဲ့ဒါကိုတစ်ခါတုံးလိုက်တာစာတန်နဲ့ခုတ်ခံရထွက်ပြေးတာဟုတ်တယ်ဟုတ်တယ်မချမ်းပါချင်းနေကျမတို့ဒီပါဇက်ဓာတ်ကိုကျမတို့တုံးဖို့လိုတယ်တော်လာနေဆိုတော့ကဘာမှမရှိဘဲနဲ့တင်တော်လာလို့ရမယ်ထင်လားဟဲ့ထွတ်သွားအချောက်လိုလုံးနေမှာတော့ရန်တို့အတင်းခုံအောင်တော့မှာအဲယုံကြည်သူတွေတင်းရဲ့ weapon တင်းရဲ့ mouth တင်းရဲ့ပါဇက်ကိုတုံးမှာတင်းရဲ့ mouth ကထက်တဲ့ဓာဖြစ်တယ်ဝိညာဉ်မျက်စိမှာကြည့်ကြည့်ဝိညာဉ်နယ်ပယ်မှာကြည့်ရတဲ့ဓာတ်နဲ့တဲ့အိမ်မှာချင်းမွားနေတယ်။မချမ်းမှချင်းနေတဲ့မောင်းထုံနေတယ်။တဲ့အိမ်မှာငွေကြီးချေချုတ်တဲ့ချင်းတဲ့မောင်းထုံတယ်။အိမ်မှာကကောင်းချီးတကားတွေကပွင့်လာတာဖြစ်တယ်။ကျမအိမ်မှာဆင်းရဲခြင်းမရှိဘူး။ကျမချင်ရတယ်။ကျမအိမ်မှာဆင်းရဲခြင်းမရှိဘူး။ကျမအိမ်မှာယောဂါမရှိဘူး။ hallelujah အာမင်ကျမအိမ်မှာ negative မရှိဘူး။ hallelujah ကျမအတ္တတမှာချိနဲ့ချင်းအားနဲ့ချင်းလုံးဝနေရာမယူဘူး။ဘာကြောင့်လဲ?ကျမရဲ့ weapon ကျမရဲ့ note ပါဇက်ကိုကျမအသုံးပြုလို့ဖြစ်တယ်။ hallelujah တဲ့အိမ်မှာလေ6ကက်လာပြီ6တွေ့လာပြီတဲ့ home sale လေ6ကက်လာပြီ6တွေ့လာပြီတင်လောက်တဲ့အလုပ်တွေမှာဒီနေ့တင်ရဲ့တလမှာတိုးပွားခြင်းမရှိဘူးမကြီးထွားနိုင်ဘူးဆိုတင်ရဲ့ mouth weapon ကိုတုံးပါ hallelujah အာမင်ခုတ်တနာခုတ်ပါအာမင်အဲ့လိုပြောလို့ရံဖြစ်ဖို့ပြောနေတာမဟုတ်ပါဘူးစာဒမာနတ်ကိုကျွန်တော်တို့မပါလို့ရမလဲဒီနေ့ကျွန်တော်တို့ခုတ်ဖို့လိုတယ်အာမင်တင်ရဲ့ပါဇက်နဲ့တင်ခုတ်ဖို့လိုတယ်အာမင်အဲ့ကျွန်တော်ကစာတန်ဆိုလဲကျမတို့ဒုတ်လေးနဲ့နော်ကျိုးလေးနဲ့ဒီလိုရိုက်နေပလောပလေသဆော့နေတယ်လို့ပြင်းတယ်။အဲကနေမထွက်နိုင်အောင်ငွေကြီးတဲ့ကနေမထွက်နိုင်။ဒီတနေ့လဲ break through မရအောင်နောက်နေ့လဲ break through မရအောင်၅နှစ်နေလဲ break through မရအောင်၁၀နှစ်နေလဲ break through မရအောင်၅နှစ်မလေးရှောင်းမာတာနေတာအသက်ကြီးတော့မယ်။
ဘာမှမဖြစ်လောက်မလေးရှားမှနေလာတာမလေးရှမ်းဖြစ်တော့မယ်ဘာမှကောင်းချီးလည်းမရှိဘာမှလည်းဘာမှတူတူချစ်ချားလည်းမဖြစ်လောက်ဆိုပြန်ပြီးမှစဉ်းစားဆင်ခြင်ပါတင်းရဲ့ weapon ကိုသုံးရမယ်တင်းရဲ့ပါးစပ်ကတင်းရဲ့ weapon ဖြစ်တယ်တင်းရဲ့ပါးစပ်ကဒါဖြစ်တယ် hallelujah စဉ်းရဲ့ခြင်းကိုတရားခုတ်ဖို့လိုအပ်တယ်အမြင့်နှုတ်ပြီးပြစ်ပလိုက်ဖို့လိုတယ် hallelujah အာမင်ယနေ့တဲ့ခက်ခဲခြင်းတွေဝိညာဉ်သားနဲ့တရားခေါ်ဖို့လိုတယ်ဖယ်ရှားဖို့လိုတယ်ဟာလေလုယာအာမင်ချီးတဲ့ခြင်းတွေမကြမ်းမခြင်းတွေမစာတန်ရဲ့လှုပ်ရက်တွေအားလုံးတဲ့တရားမှာရောက်လာအကုန်လုံးခေါ်ဖို့လိုတယ်ဟာလေလုယာနှုတ်ကကျမထတ်တဲ့ဓာတ်ဖြစ်တယ်တဲ့ယေရှုကိုယ်တိုင်ကပြောတာဒါသူ့ရဲ့နှုတ်ကတန်လျက်ကထတ်တဲ့ဓာတ်ယေရှုတော်မှာသူ့ရဲ့ယေရှုကိုယ်တိုင်ကသိတယ်သူဘဒူလဲသူကောင်းလားသူ့ရဲ့ပါးစပ်ကဘလောက်တကိုးပါတယ်ဒါဆိုတာကအဝေးဖြစ်မယ်တခါတည်း swing ပြလိုက်ဟိုကင်မရာတမားထီထီတယ်အာကင်မရာတော့ဟုတ်တယ်နော်အဲ့တဲ့ weapon နဲ့လေတဲ့အမေအတွက်ဆူတောင်းမေးကြည့်အဖေအတွက်ဆူတောင်းမေးကြည့်တဲ့မလေးရှားရောက်နေပေမဲ့မြန်မာပြည်မှာထိတယ်မြန်မာပြည်မှာတဲ့အိမ်မိသားစုထဲမှာစာရမာနဲ့ခြေကုပ်လာစကတ်လို့တာဘယ်ရက်ပြစ်တဲ့ဓာတ်တွေနဲ့တုံး hallelujah ကျမတို့ဇကားတွေမကြည့်ဘူးမလားအဲဒီထက်အရင်ရိုးသားတယ်မကြည့်ဘူးကြောင်ဒါရီရယ်အဝေးကိုသူကပြစ်နိုင်တယ်မြားတွေကိုကြည့်လိုက်အဝေးကိုပြစ်နိုင်ကျမတို့ပစက်ကလည်းကျမတို့ဆူတောင်းခြင်းကျမတို့ကြွေးကြော်ခြင်းကျမတို့ဝန်ခံပေးခြင်းများထိတယ်ခါရာဘတ်ဆဲရယ်ရှန်ဒါပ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 ြောပါအဲ့ဒါပါပါတဲ့အိမ်မှာခြေကုပ်စကန်ဖြစ်နေတဲ့ရန်တူမာနဲ့ကိုတဲ့ခုံနေတာဖြစ်နေတက်နေတာဖြစ်တယ်အာမင်ကျမတို့ကျမတို့ပစက်ကိုလေအတင်းပြောဖို့တော့ပဲတုံးသမင်းစားဖို့စားဖို့ပဲတုံးကော်ဖီတောက်ဖို့ပဲတုံးကျမကော်ဖီကြိုက်တယ်ဆိုတော့ကျမပစက်ကိုကျမလို့မတုံးဖြစ်နေတာမတုံးတဲ့အခါမှာဒါကတုံးသွားတာဖြစ်တယ်အဲကျမပြောတုံးပါဟာလေလုယာအာမင်များများတုံးပါဒါဆိုတော့ကတုံးပါများရင်ပို့ထတာဖြစ်တယ်အာမင်ကျမတို့ဒါတုံးတဲ့အခါမှာလဲကျမတို့ကတစ်ဖက်ပဲတုံးနေဆိုတစ်ဖက်ပဲထတ်လိုက်မယ်ဒါတော့သုံးလက်စလုံးကျမတို့ထပ်အောင်လုပ်လို့ရတယ်ဒီဘဲညာထိတ်ထိတ်ဆိုရင်တခါတည်းပြစ်ဖို့ပေါ့မောင်ဆရာမောင်ရွှေအလန့်နေပြီနော်ဒါကိုကျမတို့တုံးတဲ့ခါသုံးလို့ရတယ်လေဟုတ်တယ်မလားတဲ့ရဲ့ပါးစပ်ကိုလည်းသုံးပါထက်တဲ့ဓာတ်ဖြစ်တယ်ဆိုရင်သုံးပါဟာလေလုယာတဲ့သုံးနေဆိုရင်မာနကတဲ့အိမ်ကိုလာကျူးကျော်ပြီးမနေရတော့တဲ့အသက်တာအဲမှာတဲ့အတွေးခေါ်အဲမှာ hallelujah အာမင်တဲ့ယုံကြည်မှု belief system မှာလာပြီးနေရမယူရတော့ hallelujah ကျမအဲထဲမှာလည်းတခါကြိုက်ရင်ကျမအတွေးခေါ်စဉ်းစားတာရှိတယ်ဟာငါကဖြစ်နိုင်ပါမလားဆိုတွေးတဲ့အရာတွေတခါခါရောက်လာအတိတ်ကအရာတွေတခါခါရောက်လာကျမပြောရင်ယေရှုမှာငါ delete လုပ်တယ်ငါအတိတ်ကလူသားမဟုတ်ငါ future woman ဖြစ်တယ် hallelujah အဲ့ဒါပါလေစာတန်ကတဲ့အတွေးထဲမှာလာပြီးမှနေရယူနေရအပင်လာဆိုင်စာတန်ကလေတခါကကြိုက်နေသီးလားဘာနဲ့သူလဲသီးလားအတိုက်ရင်လာဆောက်တယ်ပြီးဥဥလာဥဥပြီးမှအဲ့ပင်အကောင်လေးတာပေါက်လာအဲ့လိုတခါကကြိုက်တဲ့အတွေးခေါ်တဲ့နှလုံးသားတွေထဲမှာတဲ့အိမ်မှာစာရင်အလိုလာနေတာအဲ့ဒါနေ့တိုင်းမှာတင်ဟာယနေ့အပြည့်ရှင်ဖို့လိုတာကျမတို့အိမ်မှာကျမတို့အမြဲတပြည့်စီတွေလဲတယ်မလားနေ့တိုင်းမမြင်ရတဲ့ဖုံတွေမရှိနေဘူးလားအဲ့ဒါနေ့တိုင်းတပြည့်စီတွေလဲကြတာနော်အဲ့လိုပဲကျမတို့မမြင်ရတဲ့နေပယ်မှာလဲစာရမနက်ကလာလာပြီးမှအတိုက်လာဆောက်တတ်တယ်ဥလာဥတတ်တယ်အဲ့တော့ကျမတို့ is okay is okay is okay နော် choice မရပြောသလိုပေါ့အဲ့လိုပဲနေနေသွေးရတော့တခါတည်းအကောင်မှာပောက်ပြီးကြီးကြီးဖြစ်လာလိမ့်မယ်အိမ်မှာအဲ့ကျမဘာပြောပြချင်လဲတည့်ရဲ့ mouth weapon ကိုတုံးပါပြောကြအောင်ငါ့ရဲ့ပါးစပ်ဟာထက်တဲ့ဓာတ်ဖြစ်တယ် hallelujah အာမင်ဒါကြောင့်တည့်အိမ်မှာများများချီးမွမ်းပါများများဝန်ခံပါများများကြွေးကြော်ပါ hallelujah ယနေ့စာဒမနဲ့ရဲ့လုတ်တဲ့အရာတွေစင်ရဲ့ချင်းအားနေချင်းချို့တဲ့ချင်းရောက်လာစင်ရဲ့ချင်းနဲ့ဆိုထွက်မကြမ်းမချင်းနဲ့ဆိုထွက် hallelujah အပိထွက်အမြစ်ပါနှုတ်တယ်မီးရှို့တယ်ဖျက်ဆီးတယ် hallelujah အာမင်များများဝန်ခံဖို့လိုတယ်အဲ့ရမြစ်ကလေမြက်ပြင်းနေဆိုအရင်တိတာနော်အရင်သူတို့ကလေလူလေကြမျက်ပြင်နှုတ်လိုက်ခေါင်းသားပါကျမတို့ကတခါကြကြရင်မျက်ပြင်နှုတ်ပြီးအိမ်ရှိမှပြန်ပြီးပြစ်လိုက်တာဟုတ်တယ်မလားနော်အိမ်ရှိမှပြန်ပေါက်တယ်မဖြစ်နေဘူးလားကြည်မျက်ပြင်ကလည်းအိမ်ထဲကနှုတ်တယ်ကျမတို့ငငယ်တော့ဆိုကြောင်းပါလေနော်မျက်ပြင်နေနှုတ်နှုတ်ပြီးဟိုကြောင်းရဲ့ဟိုနယံဒီအုတ်ရဲ့အပြင်မှာသပစ်တယ်လေနော်အဲ့အပြင်ကအဲ့မှာပြန်ပေါက်လာတယ်မတွေ့ဘူးလားကျမတို့လည်းတခါကြကြရင်မီးရှို့မဖျက်ဆီးသေးသေးတင်းနှုတ်ပဲနှုတ်ထားရင်တရက်ပြန်ပေါက်လာတချို့ယောဂါလေး
တချို့ bacterias ယောဂါတွေရတဲ့ချက်ချင်းလက္ခဏာတို့မပေါ်ဘူးတဲ့အဲ့ဒီအိမ်အဲ့ဒီနေရာအဲ့ဒီလူအထဲမှာပဲတို့ချိန်အောင်နေတာနှစ်နဲ့ချီချိန်အောင်တတ်တယ်တဲ့တင်သိလားလားစေပညာရမှာကျွန်တော်တို့တွေ့ရတယ်အဲ့လိုပဲကျွန်တော်တို့ရဲ့ပြောမယ်ဆို family ထဲကနေပြီးမှလည်းယောဂါဖြစ်လာနေတယ်အဲ့လိုပဲကျွန်တော်တို့တချို့တွေ TV ယောဂါတွေHIV ယောဂါတွေတချို့တွေဆိုမိဘတွေအသေးယောဂါတွေဘာတွေဆိုမွေးခါစကလေးမှာသူက science မပြအောင်အသက်30အသက်ရှိလာတဲ့40အသက်ရှိလာ50အသက်ရှိလာမှပဲတချို့လက္ခဏာတွေက DNA ကြောင့်သူကပေါ်လာတာအဲ့ကျွန်မဘာကိုပြပြချင်လဲ तू ကပေါ်လာတတ်တယ်ဒါကြောင့်ကျွန်တော်တို့ဘာလုပ်ရမလဲအရင်ဆုံးကျွန်တော်တို့ဘာလုပ်ဖို့လိုလဲဆိုအဲ့ဒီမျိုးဖြစ်တတ်တဲ့လူတွေဆိုရင်အဲ့လိုမျိုးကျွန်တော်တို့အသက်တာမှာရှိနေတယ်ဆိုရင်ကျွန်တော်တို့ဘာလုပ်ရမလဲကျွန်တော်တို့ရဲ့ mouth weapon ကိုတုံးပါ hallelujah ဒီနေ့ယောဂါကိုကျမကြောက်ဖို့ပြောနေတာမဟုတ်ကျမတို့ရဲ့အဲ့ဒီယောဂါတွေအနာတွေတေချင်းတွေအားလုံးအောင်နိုင်တယ်ဆိုတာသိဖို့လိုတယ်အောင်နိုင်ရဲ့နီးလန်းကကျမတို့ရဲ့ပါဇက်ဖြစ်တယ် hallelujah amen တင့်ပါဇက်ကိုတင်းသုံးဖို့လိုတယ် hallelujah amen ဒါကြောင့်အဲ့ဒီယောဂါတွေအဲ့ဒီတေချင်းကိုဖြစ်စေတဲ့အရာအားလုံးကိုကျမတို့ဘာလို့ရမဆိုရင်အပြတ်ခုတ်ရမယ်အမြင့်နှုတ်ရမယ်အမြင့်ကိုမီးရှို့ဖျက်ဆီးရမယ် hallelujah ကျူပင်ခုတ်ကျူငုတ်ပါမကြံခုတ်ရတယ်တဲ့ကြားတယ်နော်အဲ့ဆိုတော့ကျမတို့လည်းဝိညာဉ်ရေးရမှာကျမတို့အတ္တထဲမှာလာပြီးစာတမနဲ့လုပ်တဲ့အရာအလုံးကိုကျမတို့အမြစ်ပါခုတ်ရမယ်။ဟာလေလုယာအမြစ်ပါနှုတ်ပြီးမှကျမတို့မီးရှို့ဖျက်ဆီးဖို့လိုတယ်။ဒါမှတဲ့အိမ်မှာနောက်တစ်ခါပြန်လည်ပြီးတို့အခွင့်မရတော့မှာ။အဲ့ကျမတို့ကအဲ့လိုမျိုးမလုပ်ဘဲနဲ့ဒီလိုပဲ is okay is okay မလုပ်နဲ့။ is okay is okay ဆိုတာကကောင်းမွာလာတော့မှာ။အခွင့်မပေးမိဖို့လိုတယ်။အဲ့ကြောင့်ကျမပြောပြချင်တယ်တဲ့ mouth weapon ကိုသုံးပါ။ယေရှုကသူ့ရဲ့ mouth weapon ကိုသုံးတယ်။တင့်တာကျမ်းပါပြီ။ဟာလေလုယာယေရှုပြောလိုက်တာနဲ့အဲ့ညမှာတက်ရောက်မှုရှိတာဖြစ်တယ်။တင်းရဲ့ပြောထုတ်တဲ့ရာကတက်ရောက်မှုရှိတယ်။ဟာလေလုယာပြောကြငါရဲ့ဆုတောင်းချက်ဟာဆုတောင်းတဲ့သူပေါ်မှာတက်ရောက်မှုရှိတယ်။ဟာလေလုယာအမေအစ်မပြပြချင်းနဲ့ယင်းတင်းရဲ့ပါဇက်ကနေတင်းဆုတောင်းချက်တင်းရဲ့ကြွေးကြော်ချက်တင်းရဲ့ဝန်ခံချက်ကတက်ရောက်မှုရှိတယ်။ဒါကြောင့်ကျွန်မအားပေးချင်းတင်းရဲ့နှုတ်ကိုဖွင့်ပါHallelujah. Amen. ဒီနေ့ကြွေးကြော်ပါဝန်ခံပါ No အကြောင်းအများကြီးရှေ့ကျမ်းစာထဲမှာကျမအများကြီးမပြောတော့ဘူး No ကျမအများကြီးမပြောတော့ဘူး Okay အဲ့ဆိုတော့ကျမပြပြချင်းတယ်ကျမတို့ရဲ့ No weapon ကိုကျမတို့ No တကယ်ပဲတိုက်တဲ့အခါမှာတော်လန်တဲ့အခါမှာအဓိကတုံးရတဲ့လက်နက်ဖြစ်တယ် Hallelujah. Amen. ဒီအရကိုသင်တုံးဖို့လိုတာဖြစ်တယ်ကျမတို့မတုံးထားဘူးဆိုရင်တော့ကျမပြပြချင်းတယ်ယနေ့ရန်တူတက်လာတက်လဲတင်သေးတော့မှာရန်တူကတင့်တဲ့စုံနဲ့လက်နက်ရှိတယ်တိလားရန်တူကလည်းလေချိနေနေရလို့မဟုတ်ဘူးเนาะရန်တူမှာလည်းသူ့မှာလည်းเนาะပြင်ဆင်ထားတဲ့ရအများကြီးရှိတာဖြစ်တယ်ကျမတို့ဇက်ကားတွေပဲဖြစ်ဖြစ်ကျမတို့အပြင်နယ်ပယ်မှာပဲဖြစ်ချစ်ချစ်လိုက်ရန်တူတွေလည်းဂေါ်ဂေါ်ကြီးမဟုတ်ဘူးเนาะတခါကြကျမတို့ရန်တူဆိုဂေါ်ဂေါ်ကြီးထင်တာမဟုတ်ဘူးရန်တူမှာလည်းသူ့မှာနီးပြူဟာရှိတယ်အဲ့တော့ကျမတို့အေးဆေးမနေနဲ့ကျမတို့တိုက်ဖို့လိုတယ်ဟာလေလုယာHallelujah. Amen. ဒီနေ့ကျွန်မပြောပြချင်တယ်ဖယားရခင်ကယနေ့တင့်ကိုအဲ့လက်နဲ့တုံးစေချင်တယ်အခုလိုကာလမှာခက်ခဲတဲ့ကာလမှာကျမတို့ဟာယနေ့ကျမတို့ဟာယနေ့ကျမတို့ပါဇက်ကိုဗျာများတုံးဖို့လိုတယ်အခုလိုခက်ခဲတဲ့ကာလမှာယနေ့အခုဒီကာလဆိုတာကျမတို့အားလုံးအတွက်ခက်ခဲတဲ့ကာလဖြစ်တယ်နိုင်ငံရေးကြောင့်လည်းကောင်းနိုင်ငံတော်မြန်မာငွေကြေးကြောင့်လည်းကောင်းဘေးအခြေမဆိုတကယ့်ခက်ခဲတာကာလဖြစ်တယ်ဒီလိုကာလမှာကျမတို့ရဲ့ mouth weapon ကိုဗျာများတုံးဖို့လိုတယ် Hallelujah. Amen.အဲ့ဒီကျမ်းစာထဲမှာမဖြစ်နိုင်တဲ့အရာကိုလုပ်ဖို့ရတဲ့ဘုရားတစ်ခါကျွန်တော်တို့ကိုဖြစ်စေချင်တယ်ပြောကြည့်အောင် mission impossible hallelujah amen အဲ့ဒါဇက်ကာပဲပြောနေတာမဟုတ်ဘုရားလည်းကျွန်တော်တို့လောကမှာအသက်ရှင်စေရမဖြစ်နိုင်တဲ့အရာကိုလုပ်ဖို့ဘုရားထားတာဖြစ်တယ် hallelujah amen ကျွန်တော်ဘုရားမှာမဖြစ်နိုင်ဘူးလို့ထင်တဲ့အရာတွေကျွန်တော်တို့ဂျုံတွေ့နေရလားအားပေးပါစေအဲ့လိုမဖြစ်နိုင်တဲ့အရာကိုဖြစ်နိုင်ဖို့ရတဲ့တဲ့အထဲမှာတကူရှိတယ် hallelujah ပြောကြည့်အောင်ငါအထဲမှာတဆွမ်းနိုင်တဲ့တကောရှိတယ်ငါအแทမှာတဆွမ်းနိုင်တဲ့အစွမ်းစားတွေရှိတယ်ဟာလေလုယာအာမင်ဒီနေ့ကျမတို့ဟာတဆွမ်းနိုင်တဲ့သူတွေဖြစ်တယ်မိတ်ဆွေဖယားတကယ်ကျမတို့ဘလောက်ထိတဆွမ်းနိုင်ဆိုသိစေချင်တယ်ကဘာပေါ်မှာတဲ့ကျမတို့ sale တွေကိုကျမတို့လေ့လာတဲ့ခါမှာ sale က37.2 trillion ရှိတယ် sale ခဏကိုတယောက်မှာခဏကိုတစ်ခုမှာအလောက်များတဲ့ sale တွေကဥမာတင်ဓာရှာတာပဲဖြစ်ခုံးမိတာဖြစ်ထိုးမိတာဖြစ်အမအသားတွေကထိသွားတယ်ပြက်သွားတယ်ဆဲတွေကတိတ်သွားရင်တော့မှအချိန်တစ်ခုရောက်လာရင်ဆဲတွေအားလုံးကသူ့ရဲ့အလိုအလျောက်ပြန်ပြီးမှအကောင်းပြန်ဖြစ်တယ်ဟုတ်တယ်နော်
Sell down the law of Yai Payaka, the swan out to automatic system, look at it. Oh, now got it, a chua, the owner, tomorrow don't need it, oh, now got it, a chulo owner, a pine, a three, do I be made it? Any owner, Archie, Nepe, the Apiabi, Anne, I go rebuild, Piami, Matti, Saubi, I come on, I come on, I come on, the PVP and Gaulan, and a chin automatic system, she did. Kanakoma, the Lauti Payakin Pansinara, a Lauti Jimmy Taya Pansinazo, tomorrow Loon in Ele, tomorrow Belief System Yale, you need tomorrow Palolo Yale, you need Anne to Ajian Pialolo Yale. Hallelujah, Amen. You need tomorrow Shone Muri Joni Yala, you need Nathanida, Alo Pialabi, Recrease Pialolo Yale, Piantola Loyale, Piantila Loyale. Hallelujah. Amen. ဒါကြောင့်ကျွန်မပြောပြချင်တယ်ဖခင်ဖန်ဆင်းတာတော့မှယနေ့ဖခင်တကယ်အော်တိုစနစ်နဲ့အားလုံးကပြန်လဲပြီးမှအကောင့်တိုင်းပြန်လုပ်နိုင်နေဆိုကျွန်မတို့ရဲ့အတ္တတာကျွန်မတို့ယုံကြည်တဲ့အရာအထွတ်ထိပ်တွေတွားလို့ရတယ်။ဟာလေလုယာ။အဲ့တဲ့ယုံကြည်ခြင်း ဟာလေလုယာအာမင်ယနေ့စပီဝတ်ကောမရှိတော့ယနေ့ကျမတွေတင်နေပဲရှိတော့တာဖြစ်တယ်ဟာလေလုယာအာမင်ကျမ်းစာထဲမှာနော်ပြောကျမတို့ကျမ်းစာထဲမှာပို့ကျမ်းစာထဲမှာပြီးသွားတဲ့ကာလမှာစပီဝတ်ကောနဲ့23ယောက်လူတွေကိုရှင်ပြန်ထားမြောက်စေတယ်ပြီးကျမတို့ဝဲလမ်နော်ဝဲလမ်ဆိုတဲ့လူတယောက်ကလည်းကားတိုက်ခံရတာကလေးတယောက်ကလွင့်သွားတာနော်ကားတိုက်ခံရပကလေးတယောက်လွင့်လာပဲဟောမှာဘုံဆိုပြန်ကြတာ ထီးတဲ့အခါမှာသူ့ရဲ့ခေါင်းနေတောင်မှာ crash ဖြစ်တယ်ပေါ့နော်ပြောမယ်ဆိုခေါင်းနေတောင်ကွဲပဲ့ပြီးမှနော်ဒီဘယ်လိုမျိုးမလဲအုံနောက်တွေပါတောင်မှတချို့ပိုင်းနေဆိုထိခံရတယ်အဲ့ကလေးကတိတ်သွားတာချင်းအဲ့ဒီဝယ်လောင်ကသွားပြေးပြီးဆုတ်တောင်းပေးတာအဲ့ကလေးကိုတေနေတဲ့ကလေးကချစ်ချစ်ပြန်ထလာတာဒါတော့မှအုံနောက်တွေပါတွေကဟိုဘယ်လိုပြောမလဲအဲ့နေရာနော်ကွဲသွားတာတော့အဆုတ်အချို့စိတ်ပိုင်
ချက်ချင်းပြန်ထားလာတယ်။ဟာလေလုယာအာမင်။ဒါကပါလေတဲ့ရဲ့ပါဇက်ကိုကျွန်မဘလောက်ထိတကိုးပါလဲဆိုတာသိစေချင်တာ။ဟာလေလုယာ။ Saint Patrick ဆိုရင်လူသေး33ယောက်ကိုအသက်ရှင်စေတယ်။ဒီအကြောင်းတွေအားလုံးကဆရာဂျောရှုအမြဲပြောနေကြပါဟုတ်တယ်မလား။ Saint Patrick 33ယောက်လူသေး33ယောက်အသက်ရှင်စေတယ်။တာရဝမကရေတေးသွားပြီးတာအမှုဖြစ်လို့ဆိုပြီးမှဟောအောက်ကူပါသွားပြီးမှအောက်ကူကိုဖြိုးတယ်ဖြိုးဖြိုးပြီးမှအောက်ကူမှာတေးသွားတဲ့အလောင်းကိုပြန်ထခိုင်းတယ်ပြန်ထလာတယ်အသားတက်ပြီးမှဟာလေလုယာဇေယေစကြည်လာခစ်မှာဖြစ်တဲ့အရာတွေအခုဖြစ်နေတယ်ဟာလေလုယာမင်းဒါဆိုကျွန်တော်ပြောပြချင်တယ်တေးရဲ့နှုတ်ကအဲ့လောက်ထိတကိုးရှိတာဖြစ်တယ်တင်လို့ရင်ဖြစ်နိုင်တယ်ဟာလေလုယာတေးဘဝမှာတင်းမိသားစုထဲမှာတင်းငွေရေးချေးမှာတင်းဘေကနာမှာတေးခဏီးဖြစ်နေတယ်ပြောမယ်ဆို6တွေ့နေလဲပြန်လေးပြီးဆိုဆွဖွဲ့တဲ့ရဲ့ weapon ကိုသုံးပါတဲ့ရဲ့ပါဇက် weapon ကိုသုံးပါ hallelujah အရာအလုံးပြန်ပြီးတော့ဆိုဆွလာမှာဖြစ်တယ် hallelujah amen ရေကျမတို့ရဲ့နှုတ်ကဒီနေ့သောက်တန်ချမ်းပါလေရထားပြီးတာเนาะကျမတို့ရဲ့ရှာဒီတဲ့အသက်သေးခြင်းနဲ့ရှင်ချင်းကိုအစိုးရရှာကိုနှစ်တက်တော်သူတွေရှာအသီးကိုစားရမယ်တဲ့ရဲ့နှုတ်ကနေပြောတဲ့အသီးတင်ကိုယ်တိုင်စားရမယ်ငါဘီလနာဖြစ်ပြီလို့ပြောရင်မချခင်တည်းကဘီလနာရတာကိုခံစားရတော့မယ်။စားရတော့မယ်။ဟာလေလုယာ။အာမင်။ငါမာစီဒီကာစီမယ်လို့ဝန်ခံလိုက်ပါ။မချခင်မာစီဒီကာမောင်းတဲ့သူတင်ဖြစ်လာမယ်။ကျမတို့မောင်းတဲ့သူမဖြစ်ချင်စပယ်ရပါထည့်ပေးလိုက်ကိုရော။ဟာလေလုယာ။အာမင်။ဒီနေ့ဖယားကတင်ပြောတဲ့အရာတိုင်းပဲရတဲ့အသီးစားရမယ်။အချမတင်ပါဇက်ကိုရဲရဲပြောပါ။မကြောက်နဲ့။ဟာလေလုယာ။ဖြစ်ချင်တဲ့အရာကိုပြောပါ။အချိန်တွေတိတ်မပြောနဲ့။Hallelujah. Amen. ဒီနေ့ကျွန်တော်ပြောပြချင်တယ်ယနေ့ဖခင်ကအဲ့လိုလုပ်လို့ရဖခင်ဖြစ်တယ်။အဲ့တော့နံပါတ်1တေသရာထဲမှာယနေ့သင်6တွေ့တဲ့အရာတွေကိုပြန်ရှင်ပြန်ထမြောက်ချင်တယ်ဆိုနံပါတ်1တင်ဖခင်စီတွားဖို့လိုအပ်တယ်။ Hallelujah. Amen. ယနေ့နံပါတ်2ကဖခင်တင်းကိုပေးထားတဲ့ weapon ယနေ့နှုတ်ကိုသုံးဖို့လိုတယ်။နှုတ်ကိုသုံးပါ။ Hallelujah. သင်နှုတ်ကိုသုံးဖို့လိုတယ်။နံပါတ်3ကယုံကြည်ခြင်းတော့ရှိဖို့လိုတယ်။နှုတ်ကတည်းပြောလိုက်တာလေ။ပြီးလည်နာဖြစ်ပြီ။ပြန်တူစင်စားတာငါဘလို့ဖြစ်နိုင်မလားငါဘာမှလည်းမလုပ်ဘဲနဲ့အဲအဲ့လိုမျိုးတင်သွေးနေတယ်ဆိုရင်တော့တင်အဲ့ဒါစိတ်နှခွာရှိနေတာဒီနေ့တော်လန်ရေးလုပ်မယ်ဆိုရင်အောင်ချင်တယ်ဆိုရင်စိတ်နှခွာရှိလို့မရအောင်ကျန်းစာထဲမှာလေစစ်တိုက်တာအရန်တော်ရဲလို့အဲ့ဒါလေးကျွန်မပြောပြပြီးမှအဆုံးသတ်ချင်တယ်တိရခန်းကြီးစနစ်အငွေ33ကိုကြည့်အောင်တိရရာဇဝင်ချုပ်ဖြစ်မှာထင်တယ်နော်ရာဇဝင်ချုပ်ပထမဆုံးအခန်းကြီးစနစ်အငွေ33တွေ့ပြီလား
Okay, tui bi so chuma lo tu ga wen khan ya aw. Sai na kwa ma shi, ta a khin chin ma pya, sit tai lat na song ne, pi song le, sit chi ywe tai tat daw, za blo a myo ta 9000. Okay, ya bi. Za blo a myo ta ri ha de, sai na kwa ma shi de phit de de. Di ma chan sa ma yi da no. Sai na kwa ma shi, ta a khin chin ma pya de. Tua tai phwe ya do a yan sa ya chi ni da de gong wa. Hallelujah. Amen. Tai phwe ya twat tua long wa ma chao fearless spirit shi da. ပြောမစကြောက်ရွံ့ချင်ကင်းမဲ့တဲ့သူပြောကြအောင်ငါ fearless spirit ရှိတဲ့သူဖြစ်တယ် hallelujah အာမင်သင်ကကြောက်နေတယ်ဆိုရင်လေသင်ကကြောက်နေတယ်ဆိုရင်တော့အဆင်မပြေဘူးပေါ့လေနော်သင်တော်လိုင်းထဲပါလို့မရအောင်နော်မင်းဆိုတော့ဟုတ်လားသင်ကနောက်ကနေပြီးထမင်းချက်ပေါ့နော်အဲ့ဖွဲ့ထဲမှာပဲပါရမှာပေါ့နော်ရှစ်တန်းနေမဟုတ်သင်ကနောက်တန်းနေ supporter လေထမင်းနေချက်နော်တေရထမင်းချက်ချင်လာလားရှေ့ကနေတိုက်ချင်လားဆိုတင်ရွေးပေါ့လေနော်အဲဆိုတော့ကျမကတော့ထမင်းမချက်ချင်ဘူးနော်အိမ်မှာလည်းမချက်ဘူးမတတ်တာလို့ဒါနော်တခါသေးချက်စားတာဟုတ်လားအဲကျမကတော့ထမင်းချက်တိုင်းမပါချင်ဘူးကျမရှေ့ထဲကနေပါချင်တယ်ဟာလေလုယာအာမင်ဒီမှာဇာပလုံလူမျိုးတွေရတဲ့စိတ်နှခွမရှိဘူးလေပြောမစို့သူကယုံကြည်ခြင်းနဲ့တိုက်တယ်သူဖြစ်တယ်ဒါကျမတို့ရဲ့ဇာပလုံရဲ့ spirit ရှိဖို့လိုအပ်တယ်ဟာလေလုယာအာမင်ဇာပလုံကားတယ်ဘယ်လိုမျိုးလဲဆိုစိတ်နှခွမရှိတဲ့တအခင်းချင်းမပြတ်တဲ့စစ်တိုက်လက်နဲ့စုံနေပြည်စုံလက်ပြောကြအောင်ပြည်စုံလက်ပြောကြအောင်စစ်တိုက်လက်နဲ့ပြည်စုံလက်စစ်ချွေဟာလေလုယာတိုက်တက်တော်တဲ့လူတဲ့ကျန်တဲ့လူတွေဆိုရင်ရိုးရိုးပဲဖရားဘာပေါ့နော်ကျန်းစာထဲမှာမတန်းတင်တာဒါပေမဲ့ဇာဘလုံကဖရားအထူးမတန်းတင်ထားတယ်မိတ်ဆွေဖရားလည်းတော့အထူးမတန်းတင်တဲ့လူဖြစ်စေချင်တယ်ပြောကြအောင်ငါဘွားကအထူးမတန်းတင်ရတယ်သူဖြစ်ရမယ်အဲ့လောက်တင်တဲ့အားမရအောင်အဲ့လောက်တဲ့ပုံစံကနေမတန်းတင်တဲ့ပါမှာမဟုတ်ပြောကြည့်အောင်ငါ့ရဲ့ဘဝကအထူးမတန်းတင်ရတယ်လူဖြစ်တယ်ဟာလေလုယာကျမ်းစာထဲမှာဣတရလ12မျိုးလုံးကစစ်တတ်ရတယ်သူတို့ခါနာပြီးရဝင်ဖို့ရန်အတွက်အားလုံးတိုက်ရတယ်တင်မတိုက်ဘူးဆိုရင်တော့တင်ဣတရလမျိုးမဟုတ်ဘူးနော်တင်ကဘာမှမတိုက်ဘူးဆိုကျမချင်တင်ဆက်ရုပ်ထင်တာဆက်ရုပ်မဟုတ်လဲဘာလဲပြအနာကလူလားဘာလားလူလားဘာလူလဲတော့မသိဘူးအစ်ထရလူမျိုးတွေကလေခါနပီဝင်စားဖို့တမျိုးနွယ်ပဲတိုက်ရတာမဟုတ်တော့အားလုံးတိုက်ရတယ်တင်ဘဝကောင်းချီးရဖို့ရန်အတွက်တင်တိုက်ကိုတိုက်ရတယ်ဟာလေလုယာတင်ငငိနေလို့မရဘူးပြောချင်ငါတိုက်ဖို့ဝင်ရမယ်ဟာလေလုယာအမေတင်တိုက်ပွဲဝင်ကိုဝင်ရမယ်တင်ခါနဲ့ပြီးဝင်စားချင်တယ်ဆိုပြီးမှတင်တိုက်ပွဲဝင်တော့အဲ့ group ပြီးမှပဲကျုံခံလိုက်တော့ဟာဆီမဆီမတရားဟောရင်ကျမလက်ပါတယ်ဆိုနေမှလက်မို့လို့တယ်တင်ရွေးရမှာနေ့တိုင်းမှာဟုတ်လားမနေ့ထလာတင်စံစာဖတ်မှာလားဆုတောင်းမှာလားထမင်းစားပြီးမှပြန်အိတ်မှာလားနားရမှာဆုတောင်းမှာလားဝိညာဉ်ရဆောက်ဖတ်မှာလားစကားကြည့်ပြီးပြန်အိတ်မှာလား game ဆော့မှာလားတင်ရွေးရတယ်ခါနပီဝင်ချင်နေဆိုရင်တော့အဲ့ group ပြန်နေတော့ထွက်ခဲ့ဖို့လိုတယ်။အာမင်။တိုက်ဖို့လိုတယ်။အဲ့မှာကျန်းစာထဲမှာ Itrilla 12နွယ်စလုံးကပြောမယ်ဆိုရင်စစ်တိုက်ရတယ်။အဲ့ထဲမှာမှဇာပလုံလူမျိုးတွေကိုဖျားမတန်းတင်ထားတယ်။စိတ်နှခွမရှိဘဲနဲ့စစ်တိုက်တယ်သူဖြစ်တယ်တဲ့။ Wow, hallelujah. အာမင်။တန်လေးရရှိလို့မရအောင်ငါတိုက်ရင်အောင်မယ်။ငါလို့ရင်ဖြစ်မယ်။ Hallelujah. အာမင်။ငါတရားဟောရင်အကောင်းဆုံးဖြစ်မယ်။လူတွေပြောင်းလဲမယ်ကဲတင်ချင်းရမယ်ဟာလေလုယာတင်ယုံဖို့လိုတယ်တင်မစ်ရှင်နေရသွားတယ်မစ်ရှင်နေမှာအောင်မယ်တင်ယုံဖို့လိုတယ်ကျမဤပိုးကိုသွားတယ်မစ်ရှင်တက်လို့ချေကျမယုံကြည်တယ်မစ်ရှင်နေရမှာကျမသွားတဲ့ခါကျမပြောတယ်ယနေ့ကောင်းကင်အခွင့်အာဏာကျမအဲ့နေချင်းခံရတယ်ဒီမြာငါဖိုင်နဲ့ဖြစ်တယ်ဖယားအခွင့်ပေးထားတာငါဒီနေရာမှာဒိုမီနီယံစလုံးမယ်စိုးစံမယ်ဦးဆောင်မယ်တင်လည်းအဲ့လိုမျိုးယုံကြည်ချင်းရှိရမယ်ဇာဘလုံစပီရစ်ရှိရမယ်တရေဘလို့ရယ်စိတ်နှခွရှိလို့မရအောင်ယုံကြည်ခြင်းထားဖို့လို့ရယ်ယုံတယ်လို့မယုံတယ်လို့အချောက်လို့မလုံးနဲ့အာမင်အာမင်အေးကောင်းပါတယ်မကောင်းအေးလို့ရင်တော့အဲ့ဒါပါလေဇာဘလုံစပီရစ်မရှိရလူတွေဇာဘလုံစပီရစ်ရှိရလူကစိတ်နှခွမရှိဘူးတိုက်မယ်ဆွဲမယ်ဟာလေလုယာအာမင်စမယ်အဲ့လိုလူမျိုးဖြစ်တယ်ဒါကြောင့်သူတို့ကစစ်တိုက်တဲ့ခါမှာအောင်နိုင်ရတဲ့ခွင့်ပြားပေးတာဖြစ်တယ်ဒါကြောင့်ကျမဒီမှာရှေ့ညူကိုမောင်မတွေလည်းပြောပြပြစေယနေ့ကျမတို့တော်လန်ရေးလို့ဖို့လို့ရဝိညာဉ်ရေးရမှာတော်လန်ဖို့လိုအပ်တယ်ဟာလေလုယာအာမင်ယနေ့တင်ဝိညာဉ်ရေးရမှာတင်မတော်လန်ဘူးဆိုရင်တင်ကခံစစ်ပဲဖြစ်နေရလိမ့်မယ်ခ
看色漏马了，带色漏马了。嗯，等约吧，哈利路亚。等带色漏马说，等不色给我接不路嘞。哈利路亚，阿门。去呢去呢，阿呢去呢哈，带阿呢脱脱下来没？阿妈也打个，喏阿妈打哎嘛，带看你骗你了，没说带哎嘛，把你带看你骗你了。带在哪天嘛，把你带看你骗你了。带西瓜也带卤木也带阿木给啥的嘛？这瞧嘞。阿母人生中这样的虚高虚难的，得看你骗你了，双胸看你骗你了，不是呢？人家请看呀，双胸看你骗你了，别也得人生中这样的，怎么没丢？他们骗你的，去你个顶对的，所以呢，怎么阿伯去呢？多难破路嘞？我呢一样嘛，变来变嘛，等于因为多难破，就是这几变变嘛，啥破路啊的？哈利路亚，多难嘛，阿门，阿门，怎么了？多难呀了，我的那把嘞，啥的嘛那拉变嘛没漏嘞？干偷不来嘛，喏，打的也蛮细的，你嘛不打的也蛮细的，哈利路亚，阿门。起码的打，追脚的打，哈利路亚。稳看的打，速刀的打，哈利路亚，阿门。因为起码也打，我起码刚刚投票那边的，那起码阿贝钱的电刀的刚上刀嘛，哈利路亚，阿门。阿龙们没得呀，我起码都读个世界呀，哈利路亚。